天真了也没，今天水里哪来的面的啦？春花开。对了，阿里会弹一个没得？嗯，阿里哪来？嗯？六六八，他们怕带。们拍的照片，你看还带不下来？阿六六八，不哇？哟，那都胡不能胡。别米多了，就上几家了，保险。他前面看了看，他前面。那么累不累？看哪里？那么累不累呢？阿里哪里多？喏？哪得哪得，他留给他没？别给他来没？我这边那边，他留了，别那边给他来没？喏？嗯。ถ้าเลี้ยวรอหน้าแพะพี่เลี้ยวท่าไรแม่ใจหลุมาไรอ่ะเนี่ยน้ำเชียดเอาปะเอาปะเอาปะน้ำเชียดเนี่ยเราพยอมนี่เนี่ยหรอแต่ไม่รู้ว่ายังไปได้ดูเท้าเช่าเนาะเนาะแม่ไปเท้าเนาะเนาะแม่ไปเท้าแม่ไปเท้าปะฟงเชนผู้ตั้งวีเจสุมยายจะมาเลยเชนเจสุมยายจะมาเลย变啥了啦？变文静呀？变的呀？好歹了，变啥呀的？不罗嘛没要，来呀没要嘞，对啦。你来龙华来嘞，么有啥嘞？对嘞，台面你嘛嘞？不罗嘛来呀没要？爱怎么了？管嘛变差比变得来呀的，变差比了变得来呀的，不哇？爱得了些多。努力让我们得的吧，努力让我们得着我了片。来呀，这都我们搞嘛哦。ทำไมมันก้าวสุดยอดไปลดท้าลุ่มเลยไม่ยาวเลยเนาะไล่ยังมันก้าวสุดยอดไปลดท้าลุ่มไม่ยาวเกี่ยนาทีนาทียี่มาเลยมีเงาบ้ามีเงาบ้าเช่นรอลุ่มเล่นนั่นลีเปลี่ยนสาวมีรอไปท้องจันทร์ดีมาไล่ต่อชิมุลีเลยจิตสัมยาจะมาจูซี่ยี่มาเลยสวยจุลีลาเล็กตาเท่าเท่าลีเนาะทารีทารีเล่ตัดต่อลายช่วยลีเล่ถูเลยช่วยลีเล่ถูเลยดีฮาลีช่วยลีเล่ถูเลยทารีดีเออเปลี่ยนมีดสองลายบ้างไหมนี่เกี่ยวเวทาลีอ่ะเวชพี่พี่น้อเลยจิสมยาจะมาเลยไม่แค่บุจิสมยาจะมาลีมาลีเขาจะมาลีมาลีเนาะมาลีจิสมยาจะมาเลยใช่ยี่ติกาดิอาลิชิสยาลิทาริกาดิอาลิชิสยาลินั่นเซโกตังเวทาริสุนั่นเซโกตังเวชิสยาลิเนาะลูกทารุมยาวนะนายไม่ยาวไม่ยุติทาริสุนั่นเซโกตังเวลิชิสยาลิทาริพอเล่าเลยสวยจูอาร์นี่เกย์ยมาลิทาริอาจูลีอาเตียเตสชิตเตย์เนชิตาจูลีกาเตียเตสชิตเตย์เนชิตาสวยดีลีอาจารอเช้าเซเนพอเล่าเลยไม่ได้เช้าเสียเช้าตีเนี่ยคนละตอนมันเรื่องเราไม่รู้ตัวแต่เรื่องเราเรียกกันตัวแต่เรื่องเช้าเสียเช้าตีเนี่ยคนละตอนจูเลียเตียเตสเซชิตีเนี่ยเสียตอนเตียเตสเซชิตีเนี่ยเสียตอนบีเลยดีมั้ยดีจูเลียดีจูเลียดีจูเลียยันลาเลยดีจูเลียถ้าเรื่องโซลูชันมาดีเราไม่อยู่ได้ด้วยส่วนต้องได้งามมาถ้าใครไปไล่ดอกมาตีละเก๊กต้องได้นั่นเก๊กกับมามาถ้าใครไปไล่ดอกมาถ้าโซลูชันตียังมาตีเนี่ยเช้าตอนถ้าสูรุษเองแต่ยังอาจจะเนี่ยชอบตอนตัวเลยอยากจะลีบไปอู่เมื่อกี้ลีบไปอู่เอเยนสิบีตัวเลยเออถ้าลีอาจจะยังอาจจะเนี่ยชอบตอนถ้าสูรุษแต่ยังอาจจะเนี่ยชอบตอนเลยดีมากป่ะเนาะไอ้ใจเลยพี่น่าจะคุปเปทับยาวไหมแล้วว่าฮันจีจีเนี่ยฮันจีจีเนี่ยเนาะถ้าลีสูรุษเองแต่ยังนั่งสัตว์ตรงเดิงกว่าถ้าก็แต่ยังนั่งสัตว์เนี่ยตรงเดิงกว่าเดียร์นั่นสั่นเนี่ยต้องเดินเว้ยว่ะดีใจเลยใช่ไหมดีจูเลยเดียร์นั่นสั่นเนี่ยต้องเดินเว้ยอะไรเลยใช่ไหมพี่ว่าลูกเชื่อเลยพี่ว่าลูกเชื่อถ้าเลยช่วยมาเดียร์ถูเลยถ้าเลยอะไรช่วยอะไรเดี๋ยวเรามาเว้ยแต่เจ้ากูเว้ยแต่ยูเนี่ยพอยฟูแต่เจ้ากูเว้ยแต่ยูเนี่ยพอยฟูใช่เลยแต่ยังอาศัยเนี่ยตัดตีมาถ้าสูรุษเชื่อถ้าสูรุษแต่ยังอาศัยเนี่ยตัดตีมาอาสุยเตียงอาเสนเนตเตยมาเฮ้ไอ้ตาลิชิเม่ไลนี่อันยาผสมมะกาวมีอะไรไม่รู้ว่าเนี่ยมันเนื้อเนี่ยมะกาวนะนี่อะไรแบบนี้อ่ะ
တော့ဒါလေးရကြတော့133,400ဒါလေးရ133,400ခရမ်းဆွဲလက်စလေးပြပေးမှာပေါ့ညီမလေးပြပေးပါမောညီမလေးတန်နာကျော်မင်းကျေးဇူးများတဲ့နဲ့ညီမလေးမေးတာနေနဲ့အားရှိသွားပြီညီမလေးဒီမှာပါဒါလေးဒီ36,500ဒါလေးကြိုက်လား36,500လေးကြိုက်မလားဒါမှမဟုတ်လို့ရှိရင်ဒီမှာဒါလေးဆိုလို့ရှိရင်တော့46,50046,500 36,500 မမခရမ်းဆွဲလေးတွေထပ်ပြအောင်မယ်ကြိုက်တာဆိုရင်ပြောပြမမထပ်ပြီးရှော့ပေးအောင်မယ်နော်ထပ်ရှော့ပေးပါအောင်မယ်ပြီးသွားလို့ရှိရင်စိန်ချွန်းလေးနဲ့ကစိန်ချွန်းလေးနဲ့ကဒါလေး33,000ဒါလေး33,000ခရမ်းဆွဲဘလောက်ဝင်းကျင်လေးသုံးကျင်လေးလဲမမပြောပြနော်နော်အဲ့တော့ဒီမှာဒါလေးဆိုလို့ရှိရင်ခရမ်းဆွဲလုံးကြော်လေးလုံးကြော်လေးရကြတော့လုံးကြော်လေးရကြတော့32,200လုံးကြော်လေးက32,200ပြီးသွားလို့ရှိရင်ဒီကိုပဲဝက်လိုက်တော့မယ်ကဲဒီမှာဒီမှာเนาะဒါလေးဆိုလို့ရှိရင်တော့38,500ဒီမှာအဲ့ဒီတိုင်းလေးရှိပါမယ်အဲ့ဒီတိုင်းလေးရှိပါမယ်ညီမလေးခရမ်းဆွဲလေးတွေဥမာလေးပေါင်းစုံလေးရှိတယ်เนาะညီမလေးဒါလေးဆိုလို့ရှိရင်32,400ညီမလေးသုံးချင်တဲ့ပမာဏလေးသိရလို့ရှိရင်လည်းမတခါတည်းပြောပြလို့ရတယ်ညီမလေးဒါလေးဆိုရင်25,200အဲ့လိုမျိုးလေးတွေရှိပါမယ်မယားလေးကြိုက်ပြီလဲရှင်ညီမလေး screenshot လေးရိုက်ပြီးတော့ page ချက်ပတ်ကိုလဲလာမေးလို့ရပါတယ်ပြီးညီမလေးတို့ကိုပြောလိုက်တဲ့ဈေးထက်ကိုမမကထက် short ပေးဦးမှာပါနော်ပြောလိုက်တဲ့ဈေးထက်ကိုထက် short ပေးဦးမှာပါအဲ့တော့ကြိုက်တာလေးရှိရင်ပြောပြပါကြိုက်တာလေးရှိရင်ပြောပြပါသမီးဘယ်ဟာလဲဟောအင်းနော်မမလို့ဘယ်ဟာလေးကြိုက်လဲတဲ့ဘယ်ဟာလေးကြိုက်လဲနော်ကိုကျော်ကြီးသိန်း100လောက်ပြပေးဆိုတော့ကိုကြီးဟိုပါကိုကြီးတော့မြစ်ကုန်ပြီကိုကျော်ကြီးကသိန်း100လောက်ပြပေးဆိုလို့ကျွန်မသိန်း100ပတ်စံအပုံတိုက်ပြပေးလို့မရဘူးသိလားအဓိကညီမလေးကြီးဒါပြအမကြီးသိန်း100လောက်ငကက်ပြပေးလက်စွပ်ပြပေးဆွဲကြိုးပြပေးအဲအဲ့လိုမျိုးပြောမှရမှာလေနော်အဲ့လိုပြောမှရမှာလေရှင်နော်စားချင်တယ်သမီးတရီတလုံးတော့ဟောဆန်းချင်တယ်အဲ့ဒါတော့အရင်ဆန်းချင်တယ်เนาะအဲ့တော့ဒီမှာခရမ်းဆွဲလေးတွေဒီတိုင်းလေးဒီတိုင်းလေးရှိပါမယ်ရှင်เนาะကြော်ရီကောက်ပိုင်ရှန်ကိုကြီးအမျိုးသမီးအတွက်လားဒါမှမဟုတ်အမျိုးသားအတွက်လားဘလိုလေးသုံးချင်တာလဲရှင်ဘလိုလေးသုံးချင်တာလဲရှင်ပြောပြပါအောင်เนาะပြောပြပါအောင်ရှင်သိန်း100လောက်ဆိုအခုဒီဆွဲကြိုးနဲ့ဆွဲသီးလေးယူလိုက်200တော့မပြည့်တော့အခုဒီဟာဆိုလို့ရှိရင်138,800ရယ်မြို့သူကရှော့ပေးဦးမှာနဲ့ဆိုရင်138,800ရယ်66,900ရယ်เนาะဒီနှစ်ခုပေါင်းရင်200တောင်မပြည့်တော့ဘူးเนาะအဲ့ဒီတိုင်းလေးလည်းရှိမယ်အဓိကဘာကိုလိုချင်တာလဲဘာလေးကိုလိုချင်တာလဲအဲ့လိုမျိုးလေးပြောပြမှသိမှာလေเนาะအဲ့ဒါကြောင့်မလို့ပါရှင်အဲ့တော့ခရမ်းဆွဲလုံးကျော်ရှော့ပေးဦးโอเคညီမလေးစကြည့်ရှော့ပေးမယ်ခရမ်းဆွဲလုံးကျော်လေးညီမလေးစင်ပြောင်းလို့ပေးမယ်เนาะကိုညီမလေးနော်ဒါလေးစာကြည့်ညီမလေးစာကြည့်ရရှင်ဒီမှာပါရှင်ခရမ်းဆွဲလုံးကျော်လေးက32,200ပါညီမလေးဒါလေး32,200ဒါလေးဟုတ်တယ်နော်ဒါလေးဟုတ်တယ်နော်32,200လေးကိုမမတခါလေးလျှော့ပေးမယ်ညီမလေးတို့ကိုနော်32,200လေးကိုဒါလေးကိုညီမလေးဟိုအနေယူအာ32,200ကိုတမင်တကာရှော့ပေးမယ်နော်နော်တမင်တကာဩဒဇင်စာဒဇင်စာဆိုရတယ်ဟုတ်ဟုတ်ဒဇင်စာဆိုဟိုပါလေဟိုပါပါလေစိန်လေးကဒဇင်စာလေးလိုချင်တာလားဒါမှမဟုတ်လို့ရှိ EPR ဆက်လိုက်လေးလိုချင်တာလားတဆက်စာတဆက်စာဟုတ်ကဲ့ဟုတ်ကဲ့ရတယ်အဲ့တော့ဒါလေးကိုညီမလေးဟိုအနေပဲယူလိုက်32,200ကိုမမကို29,000ခွဲနဲ့ပဲယူ29,000နဲ့ပဲယူညီမလေးဒါအရန်တန်သွားပြီ29,000နဲ့ပဲယူ29,000နဲ့ပဲယူပါခရမ်းဆွဲတစ်ဆက်စာလေးပြပေးရမလားတော်200ဝန်းကျင်လောက်သုံးမယ်ဆိုရင်တမိဟို Bluetooth ပဲလေးလဲအဲရတယ်နော် Bluetooth ပဲလေးလဲရတယ်အဲ့ဒါဆိုရင်တမိတို့ပေါင်းပြီးပေါင်းကြည့်လိုက်အဲ့တော့ဒါလေးဆိုလို့ရှိရင်ဒါလေးဆိုလို့ရှိရင်29,000နဲ့ပဲယူညီမလေးစာကြည့်ညီမလေးလိုင်းလေးရသေးလားမမပြောတာလေးကြားရလားရှင်နော်ဟုတ်ပါတဆက်စာလေးကိုအကိုပြပေးမယ်နော်အကိုပြပေးပါမယ်ရှင်ယူမယ်မမတယ်ကဲကျေးဇူးများရှင်ပါရယ်ကျေးဇူးများရှင်ပါရယ်ညီမလေးရေကဲညီမလေးစာကြည့်ရတော့ကိုယ့်ရဲ့လူရင်းဖြစ်နေပြီညီမလေးကမဲလေးတစ်ခါနဲ့နှိုက်ပေးလိုက်မယ်ဒါကညီမလေးကရန်ကုန်မှာရှိတဲ့ကိုယ့်ရဲ့အသီးမိတ်ဆွေတွေကိုလည်းပြန်ပြီးတော့အိုက်ကပ်ကပေးသုံးလို့ရတယ်နော်ညီမလေးနော်အဲ့တော့ဒီမှာပါမဲလေးနှိုက်ပေးပါမယ်နှိုက်ပေးလိုက်ပါပြီရှင်
งาต้องมาเช่นงาต้องมาเนาะงาต้องเนี่ยกิ๊กแก๊บเลยยาบาเลยเช่นงาต้องเนี่ยกิ๊กแก๊บเลยยาบาเลยอ่อเย็นน่ะลิเวอาพี่ตัวนี้มาซะพี่รอกําเนิดตัวเย็นน่ะมันเนี่ยด้วยเพชรเบียวมาซิกวยเอาสิบันจ๊ะมาชันตาบาซิสีบ่ละละบาเลยกูจะปูบิโตบ่บาซิลูสุตองไปบาญาติมาลิเจซุหมายติมาเลยเช่นญาติมาบาเนาะญาติมาลิซาจิไม่มีอย่างมาญาติมาลิซาจิโอเลยเนาะอ่อดีมาบางาต้องเนี่ยငါတောင်းတဲ့ကိကက်ဖလီပောက်ပါတယ်ရှင်ညီမလေးရေမလေးရတဲ့အော်မမိတယ်လို့အားကြောင့်မမပြောတာလေမမိတယ်လို့အမိတယ်မမိတယ်ကိုညီမလေးဒါလေးဆိုလို့ရှင်135သိန်းနဲ့တထောင်135သိန်းတထောင်စိန်ကျိုးပါထည့်ပေးလိုက်မယ်ကဲစိန်ကျိုးသမိဟိုဟာလေးပေးလိုက်စိန်ကျိုးလေးတကျိုးပေး113သိန်း4000နဲ့စိန်ကျိုးလေးပေးတဆက်စာဖြစ်သွားအောင်နော်တဆက်စာဖြစ်သွားအောင်တကယ်ကမမပဲယူလိုက်ပါတယ်ကျေးဇူးများရေးတင်ပါတယ်ညီမလေးเนาะအဲ့တော့စိန်ကျိုးကဒါဆိုရင်113သိန်းနဲ့113သိန်းနဲ့4000ဒါလေးဒီ113သိန်းနဲ့4000အဲ့တော့ဒီလိုပုံစံမျိုးလေးအဲ့လိုတွဲပေးတာကြိုက်လားဒီတိုင်းလေးကြိုက်လားဒါမှမဟုတ်လို့ရှိရင်ဟိုဟာလေးနဲ့ Bluetooth ပဲလေးနဲ့ရောတမီး Bluetooth ပဲလေးနဲ့တွဲတာမျိုးလေးရောเนาะအဲ့ဆိုရင်200ဝန်းကျင်ရတော့ဖြစ်သွားမှာဘာဆိုမြေသူ short ပေးဦးမှာလဲဆိုရင်လေ138သိန်းနဲ့8000လူတို့ဘက်လေးကတော့138သိန်းနဲ့8000မှာကိုကျော်ကြီးရေရှိသေးလားရှင်ဒါလေးကအဲ့ဒါလေးက29ခွဲနဲ့29ခွဲနဲ့ပါဒါမှမဟုတ်လို့ရှင်လေကိုကျော်ဒီလိုလှုပ်လိုက်လို့ရတယ်အခုဆွဲထားတဲ့ကျိုးဆွဲထားတဲ့ကျိုးနဲ့မညံကောင်းတယ်မမမြက်ကောင်းအေးညံကောင်းတာပေါ့တို့ကတို့စီမှာဘသူအားပေးထားတယ်ဘလို့ဥစားဖြစ်တယ်ဘလို့အစင်ပြောင်းလုပ်ပြရမလဲအမလီညံအရန်ကဒါလေးက118သိန်း8000ရယ်ဆွဲသီးလေးဆိုရင်66သိန်း8000ရယ်ဆိုရင်185သိန်းနဲ့5000အဲ့တော့ဆွဲသီးဆွဲကျိုးလေးမှလည်းနည်းနည်းရှော့လိုက်လို့ရဟောဒီမှာဒါဆိုရင်113သိန်း4000113သိန်းနဲ့4000ဒါလေးဆိုလို့ရှိရင်113သိန်းနဲ့4000အဲ့ဒါလေးနဲ့ဆွဲသီးလေးလည်းတမိဆွဲသီးလေးလည်းနည်းနည်းလျှော့လိုက်လို့ရဆွဲသီးလေးလည်းနည်းနည်းလျှော့အဲပြောရလို့ရှိရင်ငကလေးနဲ့ဆိုရင်တစ်ဆက်စာဖြစ်သွားနော်ဒီဟာမျိုးလေးဒါလေးလည်းလှရဲဒါလေးဆိုလို့ရှိရင်53သိန်း4000ဒါဆိုရင်53သိန်း4000အဲ့ဒါဆိုရင်တော့ဒီကျိုးလေးနဲ့ပို့လာ53သိန်းနဲ့4000နော်53သိန်း4000ရယ်118သိန်း8000ရယ်ဆိုရင်182သိန်းနဲ့2000ဒါဆိုလို့ရှိရင်เนาะဒီနက်ကဒီလော့ကက်လေးနဲ့ဒီကျိုးလေးနဲ့ဆို182သိန်းနဲ့2000ဒါမျိုးသူမလျှော့ပေးရသေးဘူးလျှော့ပေးအောင်မှာလျှော့ပေးမဲ့ဟာနဲ့ဆိုလို့ရှိရင်เนาะအဲ့ဒါလေးတွေကအဆင်ပြေတယ်အဲ့တော့စိန်လေးတွေကတွဲပေးရမလားပေးရှစ်ချက်ပေါက်ကိုလာခဲ့လာနော်ကိုကျော်ရဲ့ကောက်လေးကပေးရှစ်ချက်ပေါက်ကိုလာခဲ့အဲ့မှာကလေးတွေကိုတေချာပြခိုင်းပေးမယ်တခုချင်းစီအကိုဈေးနဲ့ပြခိုင်းပြီးွားတဲ့ခါကြောင့်လို့ရှိရင်အကိုကြိုက်တောင်200ဘူးကောက်ထဲလိုက်နော်ပြီးွားလို့ရှိရင်မြတ်သူကအဲ့ဒါကိုလျှော့ပေးမယ်နော် shopping မယ်ရှင်အဲ့တိုင်းလေးကြတော့ပုံမြန်လို့ပါရှင်နော်အဲ့တိုင်းတစ်ဆက်စာစိန်တစ်ဆက်စာဒါမှမဟုတ်လို့ရှိရင်တခြား lemon course လေးတစ်ဆက်စာအဲ့ဒီလိုမျိုးလေးပေါ့နော်ချက်ပေါက်မှာအသေးစိတ်လေးမေးလို့ရတယ်အဲ့ဒါလေးကြတော့ပို့အဆင်ပြေလို့ပါနော်နော်အဲ့တော့ဒီမှာပါဒါလေးဆို28သိန်းနဲ့5000ဒါဆိုရင်28သိန်းနဲ့5000လေး28သိန်းနဲ့5000လေးပါရှင်တို့မှစလျှော့ပါပြီတော့မရဘူးအမအရန်လျှော့ခြင်းတဲ့သူအဲ့လိုမျိုးအဲ့လိုဆိုတော့လေဒီခါကြီးကျရင်ကိုကလေထိန်းနေရတယ်ဘာဆိုလက်လွန်ချက်သွန်လေးတွေဖြစ်သွားတက်လို့ထိန်းနေရအတိုင်းဖြစ်နေရသမီးဒီတက်ဆက်လေးကိုလေမမဝစ်ပေးမလားနော်တက်ဆက်လေးဝစ်လိုက်မယ်ဒါလေးကလေ52သိန်းသိလားဒီပရမားလေးလေတအားလာတယ်52မင်းသူဝစ်ထားတဲ့နှဆွဲလေးအရန်လာဟုတ်တယ်ခုလင်ပြောနေရဒါလေးဗရမားရေလေးလဲလှတယ်52နဲ့တကယ်ကိုတန်တယ်လုံးဝပွဲတိုးတယ်နော်နော်ငကလေးတည်ရင်နှစွဲလေးတည်ရင်ပဲဝတ်ထားရင်တော့အရန်အဆင်ပြေလှတော့လေအဲ့တော့ဒါလေးဒီ52သိန်းရှော့ပေးဦးမယ်နော်52သိန်းကိုမှရှော့ပေးပါအောင်မယ်52ကိုမှထပ်ရှော့ပေးပါအောင်မယ်အရန်လှတော့နော်ပြီးွားလို့ရှိရင်ကဒါမျိုးဒီလိုမျိုးနော်ဒီလိုမျိုးလေးတွေကိုကရှော့ပေးအောင်မယ်ပြီးွားလို့ရှိရင်က5000တသိန်း3သိန်း gift ပေါင်ချလေးတွေကထပ်ပြီးတော့မှမဲနိုင်ပေးပါအောင်မယ်ရှင်လာလိုက်တာအေးလှရတော့ဆွဲလိုက်ဖို့လှနော်ပြောပြပါအောင်ရှင်ပြောပြပါအောင်ရှင်ကြည်ကျနာလေးရှင်ပြောပြပါအောင်ရှင်ကြည်ကျနာလေးရှိရင်ပြောပြပါအောင်ရှင်တမိဒီဘက်လာမရဘူးမမေးရပပတက်ပြီးလုံးနိုင်လားโอเค thank you ပါနော်
เนาะใจด่าลิชิงเปียวไปบ่ရှင်กูเตลี่เนี่ยตินะရှင်ไลกูเตลี่อ่ะปูละเจซุบาเจซุมายเดมาตะมีไอ้อยู่ล็อกเก็ตแท้ไลโอ้อะเหี้ยล่ะไปโพสต์ไตล์เลยเว้ยนี่ดีโจลีเลยลาไล่ตาตะมีอผู่โจเนี่ยเว้ยสวยพี่ดาวเนี่ยเว้ยสวยဟုတ်ဘူးဟောဟိုဖြူနေအဖြူနဲ့အော်ပီတီနဲ့အော်ပီတီနဲ့လာရဲလာရဲဒါလေးလဲနော်လာရဲဒါလေးလဲညာနော်ဒါလေးလဲနာတယ်နာတယ်သူရဲ့လက်စကလေးကဒီမှာပါညာမလာတော့ဘူးလားဟုတ်တယ်တဲ့ဟိုလေးသူဒီလောက်အက်ဆီဒန့်နေဖြစ်ထားတာဟုတ်ချစ်သူရဲ့နော်ရှော့ဘူးจ่มจ่มอ่ะจ่มยีဖြစ်သွားတယ်เนาะจ่มยีဖြစ်သွားအောင်လေချစ်ချင်တာလေးရှိရင်ပြောပြပါအောင်ရှင်ခါနာတတလာချစ်မနဲ့ကိုစိုင်းနဲ့အဲတတလာဆိုတော့ပြည့်ရဲ့ဟိုဟာပေါ့စီးရတယ်မမကပတ်ပက်ရမယ်မမလည်းအဲ့လိုလေးစိတ်ရှုံရင်မနေနိုင်တော့မပက်ဖြစ်ဘူးပြည့်လဲဂယူဆိုင်အောင်เนาะပြည့်လဲဂယူဆိုင်အောင်လာရတာလေးလဲเนาะအဲ့တော့ကြည်စင်တာလေးရှိရင်ပြောပြပါရှင်ကြည်စင်တာလေးရှိရင်ပြောပြပါရှင်လှလိုက်တာဒီကျိုးလေးလဲဒီကျိုးလေးလေးတိလာတော်တော်ကိုလှရယ်စက်တင်လဲတော်တော်လှရယ်ဒီကျိုးလေးဒီကျိုးလေးလဲလှလိုက်တာလှလိုက်တာရှင်လှလိုက်တာရှင်ဟုတ်တယ်ဝက်ရှင်နေပဲတက်တော့တမိအလိုင်းမကောင်းလို့လိုင်းမကောင်းလို့ပါလောင်းမကိုင်းလိုင်းမကောင်းလိုင်းမကောင်းလို့ပါရှင်နော်နဗရလဆုလေးကကုန်နေပါတယ်နဗရလေးကကုန်နေပါတယ်ရှင်နဗရလေးကုန်နေပါတယ်ရှင်ချစ်သူရေးလေးတောင်းတောက်ပါချစ်သူတောက်ပါချစ်သူတောက်ပါဖန်ရတော့မြရေးခဏခဏမတောက်ခိုင်းပါလေရှုံးပောက်ချက်ဘူးရေးခဏခဏတောက်ပြီးရှုံးတော့ပောက်ရတယ်အဲ့လိုမျိုးအဲ့ကြောင့်မလို့နော်ချစ်သူလေးရာနော်ပေးမထောက်ထားဘူးလားနော်ရေရက်သူကမအေးဟုတ်သားပဲတကူစလုံးမှာပေးနေမရှိဘူးလောက်ကြပါလောက်ကြပါဟုတ်နော်မလေးမပြောရင်မပြောသလိုပဲနော်ပြီးတော့မြတ်သူတို့အခုကြည့်နေတဲ့သူတွေကိုတခါတည်းပဲပြောလိုက်မယ်မြတ်သူတို့ဆိုင်မှာရဲနာလုပ်ငန်းနဲ့ပတ်သက်ပြီးအတွေ့အကြုံရှိတဲ့သူတွေကိုဝန်ထမ်းညီမလေးတွေထပ်ခေါ်နေပါတယ်အဲ့အတွက်ကြောင့်မလို့အကယ်လို့ကိုကရဲနာလုပ်ငန်းမှာလုပ်ကင်မှုတဲ့အတွေ့အကြုံရှိတဲ့ page admin မိုင်းတွေပါတွေကိုကြောင်းကြောင်းညင်ညင်လုံနိုင်နေဆိုရင်တော့အဲ3996990033လုံးရယ်3996990043လုံးရယ်အဲ့ဒီဖုန်းတွေရဲ့ Viber တွေကိုဆက်ပြီးတော့မှာဖောင်လေးပေါ့နော် CP ဖောင်လေးတင်ပေးလို့ရပါတယ်ရှင် CP ဖောင်လေးတင်ပေးလို့ရပါတယ်ရှင်အဲ့ဒါတစ်ခါရေးပြပေးတာပါနော်ဝန်ထမ်းညီမလေးတွေကိုထပ်ပြီးတော့ခေါ်နေပါတယ်နော်အဲ့တော့ရန်နာလုပ်ငန်းအတွေ့အကြုံရှိတဲ့သူလေးတွေပါအတွေ့အကြုံရှိတဲ့သူလေးတွေကတော့လာရှောက်လို့ရပါတယ်အတွေ့အကြုံမရှိရင်တော့လက်တလောတော့မခေါ်သေးပါဘူးရှင်။ဘာလို့လဲဆိုတော့လေမင်းတို့ကစကားပြင်ရမှာနဲ့ကိုကဒီမှာအလုပ်တွေကတအားရှုပ်နေတဲ့အချိန်နဲ့ဆိုတော့တင်ပေးဖို့အချိန်မရဘူး။အဲ့လိုတယောက်အစ်တတယောက်ကိုလုံးဝမတက်တော့တင်ပေးနေရလို့ရှင်။သူမှားတာတွေသူလွဲတာတွေနဲ့တခါထက်ပြီးတော့မှထပ်ပြီးတော့မှအဲ့လိုကြန့်ကြာတာမျိုးလေးဖြစ်နေမှာဆိုလို့မြတ်တို့အဲ့လောက်အချိန်မပေးနိုင်သေးလို့ပေါ့နော်။နောက်ပိုင်းကျလို့ရှင်ရေနော်။ကိုလည်းအေးစေးစေးကားရဲ့ပြီးသွားပြီဆိုတဲ့ခါကျရင်တော့အဲ့လိုဟိုအတွေ့အကြုံမရှိပေမဲ့လေတကယ်ရိုးသားပြီးစ조사ခြင်းတဲ့သူတွေကိုနောက်ပိုင်းကျရင်တော့မင်းတို့ခေါ်ပေးပါမယ်ဒီလက်တလုံးကတော့ဒီလက်တလုံးကတော့လုံးဝအဲ့လိုကျွမ်းကျင်မိသားစုလေးတွေကိုပဲမင်းတို့ခေါ်ခြင်းပါတယ်နော်အဲ့ဒါလေးလည်းပြောပြတာပါရှင်မမတီတီချင်းညီမလေးတဲ့ဟဲ့မင်္ဂလာပါမမကြီးမင်္ဂလာပါချစ်ချင်တာလေးရှင်ပြောပြပါဦးရှင်လေပေါ်နေပါတယ်လေပေါ်နေလို့ပါတရတီလေးမရသေးဘူးလားလုံးရမ်းကြရင်တော့မားတို့နော်အမားတို့ဆိုင်ရရမ်းကြရင်နော်ကျမတော့လာမလို့ပြီးရတယ်မှာမအားလို့ဆိုင်မအားလို့ဆိုင်ရနော်အပိကြပါအောင်ရှင်အပိကြပါအောင်ရှင်နော်ဟင်ဟုတ်ကူလေးဒါလေးတွေပြန်ပြီးတော့သူ့နေရာကြောင်းဒါလေးတွေပြန်ထားမယ်သူ့နေရာလို့ရပေါ်ပြီးပေါ်နေဟဲ့ကြိုင်လေးတွေ့ရင်အပိပါအောင်ရှင်နော်ကြည့်ဒါလေးတွေဆိုသမီးတို့ပြန်ထားလိုက်တော့နမတွေ့လားဒီလုံးကအသိမိတ်တက်တယ်သူကတော့အဆိုင်နှစ်ချမ်းကွဲထားလို့တိတ်နေနေမိပါဘာလဲအင်းလေးဒါဒ
ထားလိုက်ထထားလိုက်ထထားလိုက်ထထားလိုက်နော်ပြောပြကြပါအောင်ရှင်တရားသီးလဲစားချင်နေပြီသမီးမြန်လောက်ခမ်းလိုက်ပါဦးနော်အဲ့တော့ကြည့်ချင်တာလေးရှင်ပြောပြပါကြည့်ကျင်တာလေးရှင်ပြောပြပါစိုက်တာလေးရှင်လည်းလျှော့ပြပါမယ်တရားသီးစိုက်တော့မမမြက်တယ်အဆက်လျှော့ခိုင်းတော့အဆက်တွေယူတာဖြစ်နေတယ်အဆက်ကျမသိမစားနိုင်တော့အဆက်လေးလျှော့ပြပါအောင်လို့အဆက်လေးလျှော့ပြပါအောင်အဆက်လေးလျှော့ပြပါအောင်လို့မင်းခုမမအရင်ကဘယ်ဟာလေးစိုက်တာလဲလေမမအရင်ကဟာလာလူတို့ပဲနှစ်ခုအင်းဈေးအတူတူပဲရှော့ပေးလည်းအတူတူပဲဈေးရှော့ပေးမှာတမိဒါလေးတရားဟိုပါလေ46သိန်း8တာ46သိန်းအစာရဘလို့နှစ်ချံခွဲတာလဲသူတို့စပြီးပြောနေတာဘာအစာရဘလို့နှစ်ချံခွဲသွားသည်လားမနေ့တော့ကနိုဘိုတယ်မှာတချင်းသူတို့သွားဆိုတော့ KTV live ပို့လိုက်တာလေသူကအဲ့မှာခုံပေါင်းနေတဲ့အစာရနှစ်ချံခွဲသွားလို့ပြောဟုတ်ပါအဲ့ဒါပြောအပြန်မအစာရပြန်ပါသေးရဲ့လားဟုတ်ဒီလိုတွေတော့ပါသေးတာသူကအဲ့လိုတွေတော့ပါသေးတာ46သိန်းနဲ့8သားအစာရေလောက်တာလောက်တာတဏ္ဍာလက်စွပ်မရှိဘူးမမတဏ္ဍာဆွဲသီးလေးပဲရှိအဲတဏ္ဍာလက်စွပ်ကြံသေးလားရှိတော့ဘူးနော်တဏ္ဍာလက်စွပ်တဏ္ဍာလက်စွပ်ကြံသေးလားတကွင်းရှိသေးလားမသိနော်တဏ္ဍာဆွဲသီးလေးတော့ရှိတယ်9သိန်း9000နဲ့5000ကိုသိန်း9500ကျဲလေးရှိတယ်အဲကဲဒီမှာတန်တာလေးဒါလေးဆိုရင်9သိန်းတန်တာလေးကဒါလေးဆို9သိန်းမမအဲ့နှစ်ခုကိုလို့ဟိုက44အတိနဲ့သာယူလို့မမယူရင်လေ44အတိနဲ့ယူလို့ဒါလေးဆိုလို့ရှိရင်နော်တိတဲ့လေးတဲ့နိုဘိုတယ်မှာသူတို့လေးကြီးကဲနေကြတာလေဟုတ်ပါဘူးဒိုးလင်မြတ်ယောက်ကတော့အေးလို့ဒီလိုကောက်တယ်အဲ့လိုရှင်းနေရဒါလေးက69သိန်း5သား69သိန်း5သားနော်ဒါလေးက69သိန်းနဲ့5သောင်းလေးဒါလေးအမပေါ69သိန်း5သောင်းနဲ့အမလေး9သိန်း9သောင်း5သောင်း9သိန်း9သောင်း5သောင်းအမလေးဘာလို့ရှက်ပြောတာ9သိန်း9သောင်း5သောင်းဒါလေးနော်ဒါလေး9သိန်း9သောင်းနဲ့5သောင်းမှာအဲလိုက်ရင်ထက်ပြန်ပြီလို့မမအရင်ကိုပြောလိုက်ပါမမလို့လက်ကြီးလေးပြန်ဖွင့်ပေးပါအောင်မမရဲ့လို့ဒီမှာကိုမမလက်ကြီးလေးပြန်ဖွင့်မေးပါအောင်လို့လက်ကြီးလေးပြန်ဖွင့်မေးပါအောင်လို့ဒီမှာလိုင်းကျသွားပါပြီလို့နော်နှဆွဲရှည်လေးတွေဆိုတော့ဘယ်လိုမျိုးလေးလဲရှင်စိတ်နှဆွဲလေးလားဟိုလိုမျိုးလေးရွှေသားနှဆွဲတွေတော့မရှိဘူးเนาะအဲ့ဒါကြောင့်မလို့ပါနှဆွဲရှည်လေးဆိုတာကဟိုဟာအခုဒီလိုမျိုးပေါ့เนาะစိတ်နေကြောက်တွေနဲ့နှဆွဲလေးတွေပြောတာလားရှင်အဲ့လိုမျိုးလေးလားရှင်ไลน์อ่ะฉิดเด้ไลน์อ่ะฉิดเด้ดาลีๆดาลีโอเลยยังยังขึ้นน่ะเว้ยยังหน่าต่อรอบเป็ดจีแล้วถูอีเว้ยธรรมจีรอบเป็ดจีแล้วถูจีเว้ยดาลีสุยง52 2ติ้งแท่ช่อมา52กูมาแท่ช่ออ๋อมา52กูมาแท่ช่ออ๋อมาล่าไล่ตาสิทธิ์ดิเบยอ่ะสิทธิ์กูกูสิเบยยามนี่ดาลีนะนะလန့်သွားတာပဲဟုတ်တယ်လို့မမရဲ့ကြည်ပြီးတော့ပြောတာ9သိန်း9000 5000မမကြိုက်ရင်ထက်လျှော့ပေးဦးမယ်ဒါလေး9သိန်း9000နဲ့5000ဟိုဘာလဲလိုင်းကမကောင်းရတဲ့ဂျာလေးကြည်နေရသူလန့်ပြေးသွားလို့ဒါလေးလေသိလားဒါလေးကြိုက်ရင်9သိန်းအထိတည်းနဲ့ယူဒီအထဲလေးသေးသေးလေးတော့ဒါပေမဲ့လေဒါလေးကိုလေထက်လျှော့ပေးလိုက်တယ်သိလားဒါလေးကြိုက်ရင်9သိန်းနဲ့သာယူဒါလေး9သိန်းနဲ့ယူအဲ့လေတန်တာဆောင်ရင်တဲ့သူလေးတွေကလေပိုးကျိုးလေးလည်းထည့်ပေးမယ်ဒါလေးကြိုက်ရင်9သိန်းနဲ့သာယူပါဒီမှာ9သိန်းနဲ့သာယူပါရှင်ဒါလေးကြိုက်ရင်9သိန်းနဲ့သာယူပါပြီးသွားလို့ရှင့်5000 3သိန်း3သိန်း gift voucher လက်ဆောင်မဲပြန်နိုင်အောင်ပါပါညိုတိမို့ shop ပေးလို့ကျမဆက်နေမှာဆိုလို့အဲ့တော့ဒါလေးကိုကြိုက်ရင်9သိန်းနဲ့ယူမမတို့မှလုပ်ပြီ9သိန်းနဲ့သာယူမျိုးလုံးပြူလန့်ပြေးစီเชเซยอวายปาลาญมะลีมะมะสันนาวินเชเซยอวายอ่ะนกะลีโอပြောတာလားမမနกะလေးဆိုပြီးထုတ်လိုက်တာလက်စွပ်เชเซยอวายက
လက်စွပ်လေးကိုပြောတာလားမမဒီလိုလက်စွပ်လေးကိုပြောတာလားလက်စွပ်လေးကိုပြောတာလားမမဒီလက်စွပ်လေးဆို29သိန်းနဲ့5000လေးဒါလေး29သိန်းနဲ့5000လေးဒီလိုမျိုးလေးပြောတာလားမမဒါမှမဟုတ်လို့ရှိရင်အဲဒါကလက်စွပ်လေးငကလေးဆိုလို့ရှိရင်ငကလေးကတော့36000မမငကလေးက36000မတဏ္ဍာလက်စွပ်လေးက9000မမတဏ္ဍာလက်စွပ်လေးကလက်တိုင်းပြင်ပေးဖို့နည်းနည်းခက်လိုက်မယ်မမအဲ့ဒါလေးကတဏ္ဍာလက်စွပ်လေးက9000မ9000မအဲ့ဒါလေးလဲရှော့ပေးမယ်နော်အဲ့တော့ဒီမှာဒီလိုငကလေးကိုပြောတာလားမမငကလေးက36000လက်စွပ်လေးက29000 29သိန်းနဲ့5000ငကလေးဟုတ်မဆန်တော့ရင်ဒါလေးငကလေးရလေဒါလေး36000မမဒါလေးကြိုက်လာရင်ကြိုက်တယ်ဆိုရင်မင်းတို့ထက်ရှော့ပေးမှာမလို့မမကိုရှော့မဲ့ဈေးလေးတစ်ခါလေးပြောပေးမယ်မမတို့လည်းအကြိုက်ကြီးမဆောင်ရအောင်လို့69သိန်းဆိုတော့ပြပြပြကြည့်နေတာချစ်ရည်တဲ့အဲ့လိုစိတ်နဲ့လူနဲ့မကက်လို့ပါမမရဲ့ကိုကိုချစ်တဲ့စိတ်တွေများတော့လို့အလစ်တက်ခွင့်လို့ပါတကယ်တပည့်အဲ့လိုဖြစ်ကုန်လို့ပါဒါလေး36000နော်ဒါလေး36000မလေးကိုထငယ်တာလေသမီးတွေဖြစ်ကုန်ပြီတို့လေအကမဟာဇုသမီးတွေဖြစ်ကုန်ပြီအဲ့တော့ဒါလေး36000မမဒါလေးကြိုက်လားရှင်မမဒါမျိုးလေးကြိုက်လားရှင်မမဒီလိုမျိုးလေးကြိုက်လားတဏ္ဍာလက်စွပ်လေးရလေတဏ္ဍာလက်စွပ်လေးရလေ तू ကလေအဲ့လိုပုံမှန် daily လေးမှာပေါ့နော်အဆောင်နေနဲ့ဝတ်မယ်ဆိုရင်တော့အဆင်ပြေတဲ့ဟာလေးပါဒါလေးကတော့9သိန်းလေးဒါကတော့ဟိုဟာ9သိန်းကို9000ရှော့ပေးမယ်ကဲ6သိန်း3000နဲ့ပဲယူดาวจ่ายอีก6ติ้ง3000เนี่ยไปอยู่ป่ะตันนาอสิทธิ์ป่ะเนาะตันนาอสิทธิ์ป่ะดาลีอยู่ป่ะตะหยอกตันนามีแต่ตัวนี้ดาลีอยู่ติล่ะ9ติ้ง9000กว่ากูมา9000กว่าช็อปไปท่าเลย9ติ้งเนี่ยตาอยู่ดาลี9ติ้งเนี่ยตาอยู่ป่ะดาลี9ติ้งเนี่ยตาอยู่ป่ะซ้อๆมัมม่าสันดาดาลีอ๋อดาลีจ่ายล่ะมัมม่า36000เลยไม่อยากรู้ดอตะยีจักกูมีบารู้เลยซ้อไปมาตะยะดีตะยะดีเพิ่นไปยောက်ล่ะไม่อยากรู้ชิโบ้ปาเจ้ไปดูไอ้ชิโบ้อ๋อมาม่าไอเรียโกเต้งอยู่ดิมาม่าไอเรียแกมาม่าไอเรียตะแกฉิเสียเลยเนาะมาม่าตันตาจอกอสิกะลีเนี่ยบามาม่าอีเนาะตะแกตันตันลีตันตันลีเนี่ยไปท่าบาเรมาม่าไอเรียเจซุมายติมามาม่าไอเรียမမရန်ကုန်မှာအတိမိတ်ဆွေတွေရှင် gigaf ကလက်ဆောင်ပြန်ပေးလို့ရတယ်မမအဲ့တော့ဒီမှာမဲလေးနိုင်ပေးမယ်နော်မဲလေးနိုင်ပေးမယ်မဲလေးနိုင်ပေးပါမယ်သသိန်းပါရှင်ကဲနော်အကူကူကိုချစ်တာရဲတဲ့မင်းညာ KTV မှာအချမ်းမပြေသေးတာရဲအမူးမပြေသေးတာရဲအကြောင်းပါလို့ no ပါအချမ်းမပြေသေးတယ်ဆိုတော့လေ no ပါဘာလို့လဲဆိုတော့ကိုကိုရင်ဝင်နေဝင်လိုက်တာနဲ့ကျမနှွေးထွေးတဲ့ဓာတ်တွေရပြီးသွားလို့အနှွေးဓာတ်လည်းရပြီးပါပြီအမူးမပြေသေးဘူးလို့ပြောအောင်လေလုံးဝမတောက်တတ်ပါဘူးရေတောက်တဲ့သူကအားကြမလို့မူးလည်းမမူးပါဘူးရှင်နော်အလိုဖြစ်ဖြစ်ကိုကိုရင်ဝင်နေပြေးမတော်ဘူးတို့ကပြောတာမမဒီမှာသသိန်းနဲ့ကိပောင်ချာလေးနော်မမအဲ့တော့ကျေးဇူးများအစ်တင်ပါတယ်မမရေဒီမှာပါသသိန်းပါရှင်သသိန်းနဲ့ကိပောင်ချလေးပါရေနာလေးဝယ်ယူအပ်ပြီးသွားနေမှာစပြီးတော့ကောင်းမြတ်တဲ့ရေနာမင်းသမီးအတွက်ဖက်ပြိုဝင်ပါစေကိုရစိတ်ပါကျမ်းမှချမ်းသာပါစေစီးပွားလက်လာပါရည်လေကုတပူပြီးတိုးပေါ်ပါစေလို့ဆုတောင်းပေးပါတယ်ရှင်ကျေးဇူးများအစ်တင်ပါတယ်မမအရင်ကြီးလက်ကြီးလာဖွင့်ပေးတာကိုမမငါကိုသိန်းနဲ့လက်ကြီးလာဖွင့်ပေးတာနော်ဒီမှာပေးလိုက်ပါပြီသူညီမလေးကိုသူလက်ကြီးလာဖွင့်ပေးတာအဲ့တော့ကျေးဇူးများအစ်တင်ပါတယ်ရှင်တန်တန်လေးနဲ့ပေးလိုက်ပါတယ်မမကြီးမြတ်တော့နေလေကိုဆိုင်နှစ်ယောက်ဆက်လုံးရလေမြတ်တို့နှစ်ယောက်ဆက်လုံးလုံးဝမတောက်တတ်တာလုံးဝမတောက်တတ်တာကလေးတွေတော့ကိုမျက်စိရှိမှအဲ့လိုတချို့အပျော်အနေနဲ့သူတို့တောက်ချင်မြတ်တို့နော်ကိုရဲ့မျက်စိရှိမှနော်မျက်စိရှိမှဆိုသူတို့အလိုလိုက်တာကြံတဲ့အချိန်ဆိုလို့ရှိရင်မြတ်တို့နှစ်ယောက်ဆက်လုံးတောက်လည်းမတောက်ဘူးလို့ကိုယ်တိုင်လည်းမတောက်ဘူးသူတို့ဆိုလည်းအပြင်ကိုသွားလို့ရှိရင်စိတ်ပူရတဲ့အတွက်ကြောင့်မတောက်ခိုင်းရေတောက်ပြီးမူးတာလေးတဲ့မြတ်တို့ကဟုတ်တယ်အဲ့လိုပဲဖြစ်မှာရေတောက်ပြီးမူးတာဖြစ်မှာအဲ့လိုပဲအဲ့တော့စောစောကမမကြီးဒါလေးလေ36000လေးလေ36000လေးလေမမကြိုက်လားကြိုက်ရင်ဒါလေးလေ surprise နဲ့ပေးပေးမယ်မမစိတ်လေးကလုံးဝဖွေးတန်းမမစစ်ချက်ပါမယ်36000ကိုမမဒါလေးကြိုက်ရင်36000ကိုဘယ်လောက်နဲ့ပဲပေးမလဲဆိုတော့28နဲ့ပဲယူမမကဲဒါအတန်ဆုံးပေးထားတယ်နော်28သိန်းနဲ့သာယူပါဒါလေးကြိုက်ရင်28သိန်းနဲ့သာယူပါ36000ကို28နဲ့သာယူပါရှင်ချယ်လေးเนาะ
အဲ့တော့မန်လေးတွေတစ်ချက်ပြန်မှတ်ပေးပါဦးမမတို့ကြီးနော်တရသီးလေးစားရင်လည်းစောင့်လိုက်ပါမယ်စပိုင်ရဆောက်အနံ့မခံနိုင်ဘူးပါဟုတ်တယ်မကွာကြိုက်ကိုမကြိုက်တတ်တာဘာကြောင့်ညာကြောင့်ကောင်းတာတွေဆိုးတာတွေအဲ့ဒါတွေမဟုတ်ဘူးကိုထားပါတော့မဲသားမကြိုက်တလို့ပေါ့အဲ့လိုအရက်ကိုကြိုက်ကိုမကြိုက်တာဟူးခုခုတရားနာခုရှေ့ရဟူးခုခုအဲ့တော့အဲ့လိုဈေးတွေက surprise နဲ့ပေးမှမလို့ယူပါယူပါရှင်အဝေးမတက်ရင်ဆရာငန့်အဝေးမတက်ဆရာငန့်ဟိုရင်ဆရာစာဟိုမှာတော်တော်လေးရဲ့အရာမှရှိတယ်เนาะဘယ်လိုရတာလဲမင်းဟုတ်တယ်မင်းကတရားသေးနဲ့ okay ပါရဲ့ဟုတ်ပါဘူးကိုကိုကကြတော့မတ်ခေါက်ပြီးယူကြတယ်ကိုကို comment လေးတွေ့ရင်ဖတ်ပြီးနော် okay မင်းတရားသေးလေးစားလိုက်အောင်ချစ်သူ monster လေးဂျေဇူးပါ center တဲ့ဖြစ်ဖြစ်စားရတယ်မိုးကြီးတယ်ဘာမှမကြားရဘူးဟုတ်ပါဟုတ်လေချုံညာမှာမိုးကြီးမိပြက်တာလေးမနဲ့ဖေးရမိုးလေးရောမိပြက်မိလည်းပြက်ပြီးအိမ်ရှိမှာ short တွေဖြစ်transformer short တွေဖြစ်လူလောင်လူငယ်စန္ဒာလေးလူချင်းနေဟုတ်ကဲ့လူငယ်စန္ဒာလေးကြီးချင်းနေညီမလေးဘာလေးကြီးချင်းနေပြောမမပြောညီမလေးတင်စားမွမြက်ပြောပြီးမမပြပေးမယ်မမရှိတာလေးပြပေးမယ်ပြီးဈေးတွေလည်းအများကြီးလျှော့ပေးဦးမယ်ပြပေးရမှာလေးပြောပြီးတော့ပြပေးပါမယ်ခင်ဗျာမတ်စန္ဒာကျေးဇူးပါနေခင်ရောအခုတော့ဝန်းရံပေးတာတမိစန္ဒာကိုမှတ်ထားနော်မတ်စန္ဒာရန်ကုန်အခုချိန်ထိတည်သည်ပေါ်သေးတယ်ဟုတ်ပါတယ်ဗျဖွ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 ကိုဆိုင်အတန်ကြားရပါဘူးဗျာကိုဆိုင်ရုပ်ပါဟုတ်ကဲ့ပါအီလိုင်းအီလိုင်းလည်းတွေ့တယ်နော်တမီးအီလိုင်းမှာထည့်ပေးပါဦးပြီးတော့ခုနမွန်စတာလေးရောနော်ပြီးကနုတ်မေဖြူစင်ဟွန်းစနိုးဖြူဟွန်းตั๋วเปียทรีทเมนต์ตั๋วเลิกจ้ะบ่อ่ะสุเออไอ้มาดิมาโหอ่ะลูกอ่ะไม่เหมี่ยวขึ้นเลยอ่ะแม้ไหนมาอย่างเนาะแม้ไหนอือแม้เปลี่ยนได้อ่ะแม้เปลี่ยนได้ไอ้ซ่าย่าได้ลูกอ่ะเตี่ยวไล่เลยเปียนะเอาล่ะตรุแม้เปลี่ยนไหนไปไล่แม่มะมะมะเหมี่ยวมาดาขึ้นนี่มาซะลูกตรุแม้เปลี่ยนไหนไปไล่แม่ก้าวล่ะชายี้ลงไปไล่เปาะนะไอ้ชายี้ป่องชายี้ตั๋วเปียวมีนะตั๋วเลยอือทรีทเมนต์ตั๋วเลิกจ้ะอะพูป่าวอะพูตั๋วเลิกเปลี่ยนแม่หลูไปป่าวนี่น่ะเลยนู่นเปลี่ยนแม่หลูไปป่าวเปลี่ยนแม่หลูไม่ป่าวล่ะถูกเอาเลยแต่น่ะแล้วสุเลยอ่ะดิ9ติ้งกูมะมะ6ติ้ง3000เนี่ยไปท่าเลยมะมะซันๆหมด9ติ้งกู6ติ้ง3000เนี่ยไปท่าเลยมะมะสิริอูကိုမမမမအရင်လက်ကောက်လေးတွေလည်းအားပေးအောင်တော့မမမမအရင်ကျေးဇူးပါရှင်မမရင်ဟင်မမဆလင်းဝါလက်စွပ်လေးထွက်တယ်လေမမမမဆလင်းဝါလေးမပြရသေးမမဆလင်းဝါလက်စွပ်လေးထွက်တယ်နော်ဆလင်းဝါလက်စွပ်လေးဆလင်းဝါလက်စွပ်လေးထွက်တယ်နော်မမဒါလေးဆို28သိန်း5သာဒါလေး28သိန်းနဲ့5သာဒါလေး28သိန်းနဲ့5သာမမဆလင်းဝါလေးမမဆလင်းဝါဆွဲသီးလေးဝယ်ထားရဆိုတော့လေဆလင်းဝါလက်စွပ်လေးထွက်တယ်ဒီလေးဟိုင်းညီမလေးမင်္ဂလာပါဒါနာလက်စွပ်လေးက9သိန်းကို6သိန်း3000နဲ့ယူပါရှင်မောင်နှမတွေလာတယ်ဟုတ်ပါတယ်မောင်နှမတွေပါရှင်မောင်နှမတွေပါရှင်ဒီနေ့ကဗဒများရထွက်တာများရနော်လိုင်းနေရာမကောင်းလို့တို့မှာအော်စိန်တပွင့်နှက်ကက်လေးညီမလေးစိန်တပွင့်နှက်ကက်ကိုညီမလေးဘလောက်ဝင်းကျင်လေးတုံးကျင်လဲနော်ညီမလေးဘလောက်ဝင်းကျင်လေးတုံးကျင်လဲမမကိုပြောပေးမမအဲ့ဒါလေးချိန်ပြီးတော့ရှာပေးမယ်နော်ညီမလေးနော်ပြီးတော့လဲဆောက်ပေးမယ်။ဖုံးတဲ့တိုင်း
ဘာရှာလဲမတဏ္ဍာလဲဆိုလေအကြံဝင်လို့ရလားဆိုတော့ဟိုတုံးထားတဲ့ဈေးလေးက6သိန်းနဲ့3000လေးဖြစ်တဲ့အတွက်ကြာမလို့သူ့ရဲ့ပါတဲ့ရွှေချင်လေးကတော့သူ့အနေနဲ့သူအတန်အသင့်လေးပေါ့နော်အဲ့တော့အဲ့ဒီဟာလေးမှာဟိုဝင်လို့တော့ရပါတယ်အိမ်ကဒီမှာဟိုကလေးမလေးဟုတ်တယ်ဝင်တဲ့ကလေးမလေးတယောက်ဆိုရင်တော့သူဆိုရင်ကျမ်းမကြီးလုံးဝမကောင်းတော်တော်ကိုချူကြတာအဲ့ဒါအိမ်ကနေပြီးတော့မှသူကတဏ္ဍာလဲဆိုလေဝယ်ပြီးတော့မှဟုတ်ကဲ့အမပြောလိုက်ပါလားရှင်ကျမဒီမှာစားနေသူ့လိုတလန်းပြင်းတော့အဝယ်ပြီးတော့မှဝတ်တုံးနဲ့ဟိုသူကကျမကြီးလေးတွေကောင်းသွားတယ်တဲ့နေကထိုင်ရတာသူအဆင်ပြေသွားတယ်တဲ့ဆိုပြီးတော့မှသူတော်ပြောတယ်တကယ်တဏ္ဍာကြောက်အစ်စ်လေးအဲ့ဒါမှသူဆက်ဆိုအမစားနေတာကိုကြည့်ပြောတယ်တတဗဇက်တွေလုံနေပြီတဲ့ကလေးကယူဆိုင်အောင်တော့ကလေးကိုကျမတော့ယူဆိုင်အောင်ချစ်စရာလေးသူကလေးလေးကနာဆယ်ကျော်လောက်โอเคတပွင့်20ကျော်လောက်ဆိုရင်ညီမလေးသေးလိမ့်မယ်မမပြောပြမယ်နော်စိတ်ရဲ့သဘောတဘာဝအရာကြတော့အပွေလေးကြီးတယ်ဆိုတာနဲ့သူကတန်ကြီးရများသွားပြီအမတို့တရည်ဒီချင်းတူတူတော်မှပဲတပွင့်နေနဲ့တရည်ဒီဖြစ်တာနဲ့ညီမလေးရဲ့စိတ်အပွင့်တရားပေါင်းလို့တရည်ဒီဖြစ်တာနဲ့ဆိုရင်ဈေးလေးကွာတယ်လို့မျိုးအဲ့တော့ညီမလေးကအခု20ဝန်းကျင်လောက်သုံးမယ်စိတ်တပွင့်ဆိုလို့ရှိရင်စိတ်မွေလေးက20ဈေးလောက်တော့မမသုံးထားမယ်ဒါပေမဲ့ဟိုပါပေါ့ထဲတာချင်းကြတော့ထဲတာချင်းကြတော့နည်းနည်းกว่าမယ်အဲ့တော့မမအဲ့ဒါပြပေးမယ်တမိဟိုပါလေစိတ်တပွင့်20ဝန်းကျင်လေလေ20ဒါလေးဆို20အတိဒါလေးဆို20အတိမမပြပြမယ်နော်ဒါလေးဆိုရင်20အတိလေအဲ့တော့စိန်တပွင့်ကိုပဲရတယ်တိတိလေးလည်းဖြစ်ပါစေတိတိလေးလည်းဖြစ်ပါစေစိန်တပွင့်ပဲဝှစ်ချင်တာဆိုရင်တော့ညီမလေးရှုနော်အဲအဲ့လိုမဟုတ်ဘူးနည်းနည်းလေးထဲတာလေးကိုကြိုက်တယ်ဆိုရင်တော့တပွင့်မယူနဲ့တပွင့်မယူနဲ့နည်းနည်းအဲ့ဒီ20ဝန်းကျင်တဲ့ကိုနည်းနည်းပို့ထဲတာလေးယူဒါလေးဆိုလို့ရှိရင်သူ့မှာတုံးထားတဲ့စိန်လုံးနဲ့မမတို့ဒီမှာလေးသူ့မှာတုံးထားတဲ့စိန်လုံးနဲ့ဒီမကြီးတပိရာစီတစ်ခုပဲဒါလေးပဲ။မြေအောင်တင်းအောင်နှမ။ဒါလေးဆိုလို့ရှိရင်20အတိလေး။ဒါလေးဆို20အတိ။ဟောဒါ28သိန်း900ဖြစ်နေတယ်။တမီ20ဝန်းကျင်ဟာလေးလို့ပြောရအောင်။ဟုတ်လား။ဒီသေးဘူးလို့20ဝန်းကျင်ခံ။နော်။အဲ့တော့ဒီဟာလေးဆိုရင်ဒီမှာချွတ်မောင်းချွတ်ပြမရမယ်။ဒီဟာလေးချွတ်ပြ။မမချိန်ပြပေးတာညီမလေးကြိုက်တာယူလို့ရတချို့ကြတော့လေစိတ်ကိုဘယ်လိုပြောမလဲတပွင့်ဖြစ်ရင်ပြီးတော့တေးသေးကြီးကြီးရတယ်အသေးသေးလေးရတယ်အဲ့လိုမျိုးဆိုလို့ရှိရင်တော့အဲ့လိုဆိုလို့ရှိရင်တော့ယူအတိုင်းမဟုတ်ဘူးဆိုလို့ရှိရင်တော့20ဝန်းကျင်လောက်မှာနည်းနည်းလေးထည့်အောင်ဝေလို့ရတဲ့ဟာလေးကိုမမပြပေးမယ်ဒါဆိုရင်19သိန်းသူ့ဆိုင်နဲ့သူ့ဆိုင်နဲ့ဆိုသူကပို့ထည့်တဲ့ပုံစံပေါက်တယ်အဝေးကကြည့်လိုက်လို့ရှိရင်သူကတော့တလုံးပုံစံလေးပေါက်တယ်ဒါပေမဲ့သူကတလုံးတော့မဟုတ်ဘူးအဲ့တော့ဒါလေးကကြတော့တစ်လုံးနဲ့သူ့မှာသုံးထားတဲ့စိန်ဆိုင်နဲ့ဒီဘက်ကသုံးစိန်ဆိုင်နဲ့ရလေမတူတော့ဘူး။ तू ကစိန်ဆိုင်ဖို့ကြည့်ရ။ကျမရဲ့ဘန်းပေါ်မတင်ပါနဲ့ရှင်။ကျမရဲ့ဘန်းပေါ်မတင်ပါနဲ့ကျမကိုပေးပါ။ Thank you ပါ။အဲ့တော့ဒီမှာဒါဆိုလို့ရှိရင်20ဒါဆိုလို့ရှိရင်မမရှင်းပြမယ်နော်။ဒါဆိုရင်သိန်း20ဒါမဲ့ तू ကစိန်လုံးကြီးတယ်တွေ့လား။သိန်း20စိန်လုံးကြီးတယ်။ तू ကကြတော့မမတို့ဒီမှာစိန်လုံးလေးသေးတယ်သူက19သိန်းအဟန့်กว่าတာချင်းကြတော့ तू ကပို့ပြီးတော့အဟန့်လေးကြီးတယ်အဲ့တော့ညီမလေးကဘယ်လိုပုံစံမျိုးလွတ်ချင်လဲတပွင့်ဖြစ်ရင်ပြီးရောရတယ်ဆိုရင်လည်းမမဒါလေး20ကိုထပ်လျှော့ပေးမယ်နော်အဲ့ဒါမှမဟုတ်ပဲ20ဝန်းကျင်နဲ့ထည့်တာလေးဆိုလို့ရှိရင်လည်းဒီလိုမျိုးလေးတွေတခြားငကက်လေးတွေပါရှိသေးတယ်မမထပ်ပြပေးလို့ရတယ်ဟောလေဘီရဲ့ကျိုးလေးကလေဘီရဲ့ကျိုးလေးက105သိန်းနဲ့105သိန်း6000 105သိန်းနဲ့6000ဒါလေးက105သိန်းနဲ့6000105သိန်းနဲ့6000မှာ105သိန်းနဲ့6000မှာရှင်လေဘင်းရကျိုးလေးရစိန်ကျိုးလေးက105သိန်းနဲ့6000မဝိုင်း
မဝိုင်းရေလေဟုတ်တယ်အဝိုင်းလေနေဟုတ်တယ်ဟုတ်တယ်အဲ့တော့ဒီလိုပုံစံမျိုးလေးပေါ့နော်မမကတခါတည်းနားလေအောင်ရှင်းပြပြီးတော့မှပြောပြပေးတာပါအဲ့လိုလေဆိုတော့သိန်း20လောက်တုံးမယ်စိန်တပွင့်ဆိုပြီးရောက်လာတဲ့ခါကျရင်တတိလေးလို့အဲ့လိုမျိုးထိမှဆိုလို့ဘာလို့လဲဆိုတော့စိန်တပွင့်ကိုသိန်း20လောက်နဲ့ဝင့်မယ်ဆိုရင်တော့ညီမလေးတို့သေးမှာပဲအလုံးစုံ9လုံး7လုံးစီအဲ့လောက်ပဲရမှာအဲ့လောက်ပဲရမှာအဲ့ကြောင့်အခုမမတခါတည်းလေးရှင်းပြပေးတာပါရှင်နော်ဒါလေးဆိုလို့ရှိရင်ဒါလေးဆိုရင်19ဒါမျိုးဆိုလို့ရှိရင်လည်းဒီမှာ19သိန်းဒါလေးဆိုရင်လည်း19သိန်းကဲဒါလေးဆိုရင်19သိန်းဒါလေးဆိုရင်လည်း19သိန်းအဲ့လိုမျိုးလေးရှိမယ်တမိတာပြင်ဝင်လိုက်တော့ကိုကမဖတ်ပြီနော်โอเคမနေရတော့တူအပိတ်ချောက်အားတော်လေးတူတူဒီဟာမနေရပဲပြောက်ပါတော့ဒီကအဝိုင်းပဲလဲနေတာမှန်နေအဲ့တော့ဒီညကတော်တော်လိုင်းမကောင်းပါဘူးတော်တော်ကိုလိုင်းမကောင်းတဲ့နေ့တွေတဲကတနေ့ဖြစ်ပါတယ်เนาะနေ့လေတွေကကြည်နေသူတွေဆိုရင်သိပါတယ်တော်တော်ကိုမကောင်းတာပါလိုင်းရစိန်တပွင့်ငိုးတယ်ဘေးကမပါပါဆိုဘယ်လောက်လောက်ရှိမလဲဆိုတော့ညီမလေးကဘယ်လောက်ကိုသုံးမှာလဲဆိုတာရှိတယ်စိန်တပွင့်ငိုးညီမလေးကထားပါတော့သုံးလုံးစီးလောက်သုံးမှာလားတရက်ဒီလောက်သုံးမှာလားเออไอ้หลูမျိုးပေါ့ညီမလေးဘလောက်ဝင်းကျင်ညီမလေးငွေမောက်ဘလောက်နိုင်လဲပေါ့အဲ့နိုင်တဲ့ပုံမှာမူတည်ပြီးတော့ပြောလို့ရတယ်စိန်တပွင့်တိတိလေးกว่าရာစည်းလောက်ကိုတုံးလို့ရှိရင်လဲ3လေးသိန်းနဲ့လဲထွက်တာရှိတယ်ဒါပေမဲ့အဲ့3လေးသိန်း3နဲ့စိန်ဒီစိန်တပွင့်ကို3လေးသိန်းနဲ့ဆိုတော့ဟာ quality ကတော့ကြာမှာပဲ quality ကတော့ညံ့မှာပဲအဲ့လိုမျိုးပေါ့เนาะအဲ့တော့အဓိကညီမလေးတို့ဘလောက်ဝင်းကျင်သုံးမလဲဆိုတဲ့ပုံမှာမူတည်ပြီးတော့သူ့ရဲ့ရနိုင်တဲ့ပမာဏလေးတွေကိုပြောရတာပိုကောင်းတယ်။ဒါဆိုတော့စိန်ရကြတော့စိန်လို့ပြောတိုင်းလဲဈေးကြီးတယ်ဆိုပေမဲ့လဲသူ့ရဲ့အပွင့် size ပေါ်မှာမူတည်သေးတယ်။သူ့ရဲ့ size ပေါ်မှာမူတည်သေးတယ်။သူ့ရဲ့ color ပေါ်မှာမူတည်သေးတယ်။သူ့ရဲ့ clarity ပေါ်မှာမူတည်သေးတယ်။အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ညီမလေးတို့ကစိန်တပွင့်ဘယ်လောက်ဝင်းကျင်ရှိလဲလို့မေးရမှာထက်သိန်း23ကျင်နဲ့ဘယ်လောက်ဝင်းကျင်စိန်ရမလဲ။သိန်း53ကျင်နဲ့ဘယ်လောက်ဝင်းကျင်စိန်ရမလဲ။အဲ့လိုမျိုးလေးပြောတာကြတော့ညီမလေးတို့လည်းပိုအဆင်ပြေတယ်နော်ညီမလေးကျေးဇူးများတင်ပါရဲ့ဟိုဗရမ ्या နှက်ကနေရတော့ဝင်သွားရေနော်ဆရာဝင်သွားရေနော်ကျေးဇူးများကြီးတင်ပါတယ်ပျော်သွားနော်နှစ်ဆဲကြီးတွေရွေးစွတ်တော့ပါပျော်သွားပျော်သွားရေဘာဆိုလိုင်းလုံးဝမကောင်းလို့မကောင်းတဲ့ကြာပထမတော့ကဲရောင်းဝရမြောင်းဝရထွက်တဲ့ပစ္စည်းအစ်စ်လေးပဲပြမယ်ဆိုပြီးတော့တက်လာတာအဲ့တော့အဲ့တော့အခုကတော့လေပေါ်တဲ့အလှည့်ဖြစ်ပါတယ်နော်လေပေါ်တဲ့အလှည့်ဖြစ်ပါရဲ့ရှင်ဒါတော့ gig gift တရားတော့ထည့်ပေးတာပါတည့်ရတိတပကံကုံပြီပေါ့လေးတဲ့မြတ်သူတွေမြင်ချက်စားရမလို့မြဲနေမြဲနေပြီးတော့အဲ့လိုအစားစားစားနေလေလေအီလီဆွဲပြီးမစားတတ်ဘူးမြင်မြန်တွတ်တွတ်စားမြင်မြန်တွတ်တွတ်အလုတ်လုတ်ပဲအဲ့လိုလူမျိုးနော်ဘာတော့ဘာပြောတာလိုင်းရည်တဲ့ညီမလေး company နဲ့ကြာမြဲကြစေကြာလက်တဲ့သူကတော့အဲ့လိုမျိုးဖြစ်နေရလိုင်းရဒီနေ့ကလိုင်းတော်တော်မကောင်းတာဟာ40 50ဆိုတဲ့ဘေးကမပါဘဲနဲ့တလုံးနဲ့အတန်ဆိုတော့ညီမလေး40 50ဝင်းကျင်ရတယ်40 50ဝင်းကျင်ရတယ်ဘေးကမပါဘဲနဲ့ရတယ်မမစီမစိတ်သားလုံးဝတန်တန်လေးပဲသုံးပေးတာရတယ်40 50ဝင်းကျင်ကိုအမပြပြမယ်နော်သုံးလုံးစည်းလေးတွေကိုတမိတမိလေးရတယ်ရတယ်ခဏလေးတမိသုံးလုံးစည်းလေးဘယ်ရောက်သွားပါတော့ဘေးအဲ့ဒါလေးပြပေးမယ်ဒီမလေးလာနေပိန်တော့အတိတာမမဒီမကြီးအင်ကြီးတွေကိုဒီမကြီးတမိလေဒီအင်ကြီးကိုသူ့ဘာသူဝင်လို့မရအောင်ဒီအင်ကြီးရအရန်ချောင်းနေလို့တမိဘောင်းပြီးတော့ဒီလိုထိုးထည့်ပြီးဝဲရတယ်မမမမတော်ကြီးမမတော်တော်တကယ်တကယ်အရန်တိတာတယ်ကိုဆိုင်ဒီ150နဲ့153ပေါင်ပဲရှိတော့တယ်ကိုဆိုင်180နဲ့နေပြီးတော့တသက်နဲ့တကူဝိမချရတဲ့သူကနော်ဘေဘလဲနက်ကလေးရှိတယ်ညီမလေးဘေဘလဲနက်ကလေးရှိတယ်ဒါဆိုလို့ရှိရင်သုံးလုံးစည်းလေးကို68သိန်း9000ညီမလေး40 50ကရတယ်ရတယ်ညီမလေးလုံးဝဘာကုမမပါဘဲနဲ့ဆိုရင်ရတယ်ရတယ်เนาะညီမလေး
ရပါရဲ့ရှင်ရရဲ့ရှင်ရပါရဲ့ရှင်ရရဲ့ရှင်အဲ့တော့ဒါလေးဒီ16သိန်း5000မှာအမလီချွတ်လိုက်မယ်နော်အေး16သိန်း5000မှာညီမလေးဘိတ်ပလဲလုံးဝစစ်စစ်ကလေးနော်အဲ့တော့ဒီမှာပါဘိတ်ဟိုကဲဘိတ်ပလဲအစ်စ်ဘိတ်ကလေးဟိုဘိတ်ကလေးဘိတ်ပလဲအာဒါကြတည်းအတိစားလိုက်တာရှာလင်ကွာလို့ပဲရှင် sorry ပဲနော်အဲ့တော့ဒါလေး16သိန်း5000လေးညီမလေးဒါလေး16သိန်း5000ဘိတ်ပလဲအစ်စ်ကလေးပါညီမလေး16သိန်း5000လေး16သိန်း5000လေးဒါလေးကြိုက်လားညီမလေးကြိုက်ရင်မမလျှော့ဖို့ဆင်သင့်နော်ညီမလေးတို့ကြိုက်ပြီပဲပြောလိုက်မမလျှော့ဖို့ဆင်သင့်ဖြစ်သွားအဲ့တော့ဒါလေးဆိုရင်16သိန်းနဲ့5000ဘဘဘာစားတော့လဲအဘကြီးလဲမမတော့တကယ်သမီးတို့ဟိုဟာလေးတနင်္ဂနွေလဲသွားအောင်ပါမမဟိုအပြည့်အတူတူလိုက်ခဲ့မလားမမဖုန်းချိတ်လိုက်မယ်ဖုန်းချိတ်ပြီးအတူတူသွားမယ်မမမေ့စင်မမမေ့စင်ဝိတ်ချရဲစီကိုလေမမဟုတ်ကူစားအောင်ကြည့်လိုက်မမကူစားအောင်ကြည့်လိုက်ကူစားအောင်ကြည့်လိုက်ဟာဘိတ်ပလဲရလေမမဒီမှာလက်တော်လောကလေမမရှင်ရောင်လေးပြည့်နေလို့ညီမလေးအဖြူလေးမရှိသေးဘူးညီမကူစားအောင်ကြည့်လိုက်မမ153ပေါင်ပဲကျန်တော့啊ကိုစားရတာကြည့်လိုက်တော့မမမင်းဒီကိုဖိနှောင်မကြည့်တော့ဘူးဘာမှရှိတာပြောဘာမှမရှိတော့ဖိရှိဖို့မလိုဘာမှရှိဖို့လိုလဲဖိနှောင်မကြည့်တော့လို့ပြောဖိနှောင်မကြည့်တော့ပြောမတက်တက်လေးပြသွားပြီမမတက်တက်လေးပြသွားတော့အဆုံးကြက်နေရခုဒါကတက်တက်လေးပြသွားပြီဒါဒီအိမ်ရာ small size လေးဟုတ်လားဒါ small size နော်မမအပြင်မှာတွေးလို့ရှိရင်ပိုတိတာတယ်သိလားမမတနင်္ဂနွေဒီတစ်ပတ်တနင်္ဂနွေမမနဲ့အချိန်မီမမတို့ခေါ်သွားလို့ရတယ်မမသိလားအတူတူသွားလို့ရတယ်တနင်္ဂနွေသူတို့တနင်္လာနေရတော့စိုင်ပိတ်တယ်ဒါလေးကလေမမလေရွှေရောင်လေးပဲရှိနေသေးလို့ကိုကမရအောင်သူကဒီဘေးတွေပစောင်းမျိုးသွားပြီးတနင်းပြီလို့ဘာဘာဘာဘေးကြော်နဲ့ပြန်ချီတာနော်ဒီမှာဒါလေးဆိုရင်16သိန်း5000ညီမလေးအဖြူလိုချင်အမအဖြူခတ်ပေးလို့ရတယ်အမအဖြူတွေကအမမှာပလဲတွေရှိတယ်အမမခက်ရသေးတာအမမခက်ရသေးတာအဲ့တော့အဖြူလိုချင်အမအဖြူခတ်ပေးမယ်ညီမလေးရေလိုင်းမကောင်းတဲ့ကြားနေပြီးဝယ်ပြီးတော့မှအားပြည့်သူတွေဖြစ်တဲ့ကြောင့်မလို့အားပြည့်သူတွေဖြစ်တဲ့ကြောင့်မလို့အမဒီမှာထပ်ထပ်ပြီးတော့ရှော့ပေးမယ်နော်ညီမလေးရောက်တမိဒါလေးဥစားဖြစ်လိုက်ဒီနေ့လေးတည်လာမြို့သူဒီမှာဂေးကက်ဖ်တွေပေးတယ်မလားအဲ့ဂေးကက်ဖ်တွေဒီ3သိန်းတန်ဆိုလို့ရှိရင်သူကဝေးချတာ15သိန်း3သိန်းတန်ကက်ဆိုလို့ရှိရင်ဟိုဘာပဲကြတော့မယ်12သိန်းပဲကြတော့မယ်2လကို12သိန်းပဲကြတော့မယ်ဝေးချတဲ့သူတွေအတွက်အရန်အဆင်ပြေဒီမှာ3သိန်းတန်ဂေးကက်ဖ်တွေဒါကဝယ်တဲ့သူတွေမြို့သူပြန်ပြီးတော့မှ5000တသိန်း3သိန်းမျိုးပြန်ပြီးတော့မှမဲပြန်နိုင်ပေးတာဒီနေ့တမင်တကာကိုအဲ့ယူသွားစီခြင်းလုံးလို့ကိုတမင်တကာကိုလှုပ်ပေးတာတကယ်ကိုမြို့သူတို့လင်မယားနေရဆလုံးအရန်အဆင်ပြေခဲ့တာမနေ့က live ကလေးကိုပြန်ကြည့်ကြည့်လိုက်မြို့သူတစ်တစ်ချာချာပြောပြပေးထားတယ်မနေ့တော့က live အဲ့ဝေးချခြင်းတဲ့သူတွေအတွက်ဆိုပြီးတော့မှသူကစေကန်လင့်လင်တင်ပေးထားတယ်အဲ့တော့ဒီမှာဒီလိုကတ်တွေပါဒီနေ့ဆိုလို့ရှိရင်ပေးတာပါနော်အဲ့လိုမျိုးလေးပါရှင်ဘာလေးပြပေးရမလဲပြောပေးပါအောင်နော်အဲ့တော့စောစောတော့ကလေညီမလေး40 50နဲ့မှဆိုရင်ရတယ်အမလေး40 50နဲ့မှာကိုအာ50နည်းနည်း50ပက်ချလေလောက်သုံးမယ်ဆိုရင်အမ3လုံးစီးလောက်ကို3လုံးစီးလောက်ကိုဘာအဟမ်းမှမပါဘဲနဲ့ညီမလေးကိုထုတ်ပေးလို့ရတယ်နော်နော်ဘာအဟမ်းမှမပါဘဲနဲ့ကိုအမထုတ်ပေးလို့ရတယ် GIA တော့အမပေးလို့ရတယ်သိလား GIA 3လုံးစီးကာလာအမြင့်နေတွေကအမပေးလို့ရတယ်။ကိုဆိုင်နဲ့မမမြက်ကတဲ့ကနေ့ကအဲ့ကမှန်ပါလေတော့။ကိုဆိုင်နဲ့မမမြက်ကအင်တော်ကြမှာပူချောလာသလားလို့ဒါဖုန်းညီမလေးရဲ့။အဲဆိုတော့အမကိုအကွာစိတ်ချမ်းသာအောင်ထားသလိုအကိုလည်းအမစိတ်ချမ်းသာအောင်ထားတယ်။အဲ့တော့ဟိုလေဘယ်လိုပြောမလဲဆိုတော့အင်တော်တစ်ခုမှာအင်တော်တစ်ခုမှာနှစ်ယောက်ချစ်နေတဲ့အဆင်ပြေနေရဆိုရင်စီးပွားလဲတက်တယ်။အမအထင်ပေါ့နော်။နှစ်ယောက်ချစ်တယ်နားလည်မှုနဲ့အဆင်ပြေနေဆိုစီးပွားလဲတက်တယ်။ကြမ်းလင်းကြမ်းမာတယ်။အမားတို့ကချောလာ။ရုပ်လင်းချောလာ။အမားတို့ညောက်ကအဲ့ဒီပုံစံတိုင်း
ဟိုဟာဖြစ်တာပေါ့နော်အဲ့တော့ဆော့ဆော့လေး50ဝင်းကျင်နဲ့မှာညီမလေး50ဝင်းကျင်နဲ့မှာအမအတိအကျတော့မပြောနိုင်ဘူးနော်ညီမလေးလိုချင်တဲ့ဆို3လုံးစီးကိုကာလာအတန့် GI ကတ်နဲ့ပါရမယ်ညီမလေး GI ကတ်နဲ့ပါအမပေးမယ် GI နဲ့ပါအမပေးမယ်ညီမလေးကလိုချင်တဲ့ဆိုအမကိုချက်ပေါက်လေးတစ်ချက်လာခဲ့ပြီချက်ပေါက်လေးတစ်ချက်လာခဲ့ပြီအမ GI ကတ်နဲ့ပါပေးမယ်ဘာအဟမ်းမှမပါဘဲနဲ့ကို3လုံးစီးလောက်ကိုအတန့်ကာလာအတန့်အမိမောင်ကိုမိုက်ရဘာဘုတ်ဟိုဟာတက်ချက်သွားယူရဘာဘုတ်ဟိုဟာတက်ချက်သွားယူရဘာဘုတ်ဆာရွက်လေစိန်စည်းနှုံဆာရွက်ရှင်ဆာရွက်လေတက်တက်ကွန်ပျူတာရူဘီစိန်ဘက်နှက်ကလေးပြပေးမယ်မိုက်ရရူဘီစိန်ဘက်လေးတွေရှိပါတယ်မိုက်ရရူဘီစိန်ဘက်လေးတွေရှိပါတယ်ရှင်ဒီတိုင်းလေးတွေရှိပါတယ်ရှင်အဲ့တော့လေဘလောက်ဝင်းကျင်လေးသုံးကျင်လဲရှင်ပြောပေးပါလားမပြုံးအဲမပြုံးဤခိုင်နော်ညီမလေးမမို့အောင်မမဘာပြပေးရမှာလဲညီမလေးမမကိုပြောပေးနော်မမလေးလေးပေါ်နေရတယ်ညီမလေးကိုမေးလိုက်တာမတွေ့ဘူးဖြစ်မှာဆိုလို့မမကိုပြောပေးနော်ပြောပေးနော်ညီမလေးရေအတော့ရူဘီစိန်ဘက်လေးဒီတိုင်းလေးရှိတယ်ဘလောင်ဝင်းကျင်လေးသုံးကျင်လဲရှင်ပြောပေးပါနော်ဘလောင်ဝင်းကျင်လေးသုံးကျင်လဲရှင်ပြောပေးပါနော်ဘလောင်ဝင်းကျင်လေးသုံးကျင်လဲရှင်ဒါလေးဆိုလို့ရှိရင်ဒါလေးဆိုလို့ရှိရင်သူက89သိန်းခွဲ89သိန်းခွဲဒါလေးကကြတော့44သိန်းသတ္တာเนาะဒါလေးကကြတော့25သိန်းဒါလေး25သိန်းဒါလေးကကြတော့ဒါလေးကကြတော့66တောင်းအဲ့ဒါကြောင့်မလို့လေဘလောက်ဝင်းကျင်လေးသုံးကျင်လေးပြောပြနော်ဒီ52သိန်းနော်52သိန်းအရန်တက်52သိန်းအရန်တက်အရန်လာဒါလေးတယောက်ယူပါနော်ပွဲလဲတူးတယ်ဒါလေးပွဲလဲတူးတယ်စစ်ချက်တည်းလဲထည့်ပေးမှမို့လို့စိတ်ချပြီးတော့ယူပါညီမလေးမမမမပြောပေးမမမတိလိုက်လို့ညီမလေးကိုမမဘာပြပေးရမလဲညီမလေးသမီးရောဒါလေးယူပါနော်ဘာလေးပြပေးရမလဲပြောပေးပါအောင်ရှင်ပြောပေးပါအောင်ရှင်ညီမလေးရေအယောင်လဲလေးကကြတော့ကြောက်ထရာ fight တန်းမှာ2နှစ်ဆိုရနဲ့ 2% အမြတ်ပေးပါတယ်3နှစ်ဆိုရင် 3% အမြတ်ပေးပါတယ်နော်အဲ့ဒါကြောင့်မလို့ပါရှင်နော်ပြောပေးပါအောင်ရှင်ပြောပေးပါအောင်ရှင်မိုက်ရေဘယ်ဟာလေးကြိုက်လဲမအမှန်တော့လေကိုကလေဒါလေးကိုရောင်းကျင်နေ52သိန်းလေးဒါလေး52သိန်းလေးအရင်ရောင်းကျင်နေတမိဟိုကနောက်ထပ်ဗရမညာလေးလေတမိအရန်လာတော့ဗရမညာနှက်ကအရန်လာတော့လေဗရမညာနှက်ကဘယ်ရောက်သွားဗရမညာနှက်ကလေကွာအရေးရန်လာတာလေအဲ့ဒါမဟုတ်ဘူးလေရှိသေးတယ်လေရှိသေးတယ်လေအမတို့အသက်ထွက်တာလေရှိသေးတယ်လေအမ138သိန်းကျော်လေဟွଁ138သိန်းကျော်လေလေဟွଁကဲဒီမှာဒါဆိုလဲအရန်လာတော့เนาะဒါလို့ဆိုလို့ရှင်လဲအရန်လာတော့အရေကိုကြီးကြီးလိုက်တော့เนาะ favorite မလီလာတော့လာတော့လေဒါလေးက138သိန်းခွဲအဲ့လေဆို138သိန်းခွဲလေး138သိန်းခွဲလေးအဲ့လိုမျိုးလေးရှိပါတယ်အဲ့ဒါကြောင့်မလို့လေဘလောက်ဝင်းကျင်လေးသုံးကျင်လေးပြောပြနော်တမိဒါလေးကိုဒီမှာပါတက်လိုက်တော့နော်အဲ့ဒီမိလို့ဟောတဲ့ print ရေးတဲ့ချက်ပါတော့အမလေးဒီမှာညီမလေးစောစောရုံးက40 50ဝင်းကျင်နဲ့ပြောထားတဲ့ညီမလေးကကာလာတန်းဆိုရင်ဘလောက်ရမလဲဆိုရင်ကာလာတန်းကကာလာတန်းလုံးဝအမြင့်ဆုံးအမြင့်ဆုံးကာလာတန်းဒီကာလာလောက်ရမယ်စိန်မှာအမြင့်ဆုံးဒီ DEF ကာလာမလားဒီကာလာတန်းလောက်ရမယ်အော်ညီမလေးမမမပြပြမယ်အဲ့ဒီဗဒမြားဗဒမြားလားဖြစ်တယ်စိန်ကိုအလွတ်မပါတာတော့မရှိသေးဘူးမမစီမာကစိန်ကိုသုံးလုံးစီတမိထွက်ထားပြီးသားနှစ်ခုပဲသုံးလုံးစီထွက်ထားပြီးသားအဲ့ဒါလေးတွေကဘေးအဟန့်ပါနေတာမမပြပေးမယ်ပြပေးမယ်ညီမလေးဒါလေးရောက်တော့ဘေးအဟန့်ပါနေတာဒါလေးကဘေးအဟန့်ပါနေတာဒါဆိုရင်59သိန်း8တောင်းဒါလေးက59သိန်းနဲ့8တောင်းဘေးအဟန့်ပါနေတာပြီးရင်ဒါလေးဆိုလို့ရှင်ရင်တော့ဒါလေးဆိုလို့ရှင်တော့68သိန်းနဲ့9တောင်းသူကဘေးမှာအဟန့်နေပါတယ်အဲ့အတွက်ကြောင့်မလို့ရွှေကိုလည်းတော်တော်ကိုထူထူလေးသုံးလိုက်ရတယ်ညီမလေးအခုဒီကာလမှာညီမလေး90ပတ်ချလဲသုံးမယ်ဆိုရင် GI နှစ်ဖက်စလုံး GI 3လုံးစီးနဲ့ဒီကာလာတန်းလောက်ဒီကာလာတန်းလောက်ရမယ်3 excellent လောက်ရမယ် VVS1 3 excellent လောက်ရမယ်မမကိုစည်ရန်တော့ကြိုပြီးတော့မှညီမလေးကစည်ရန်30တော့ပို့ကြိုပြီးချပေးရမယ်မမကိုမမအဲ့ဒါလေးထုတ်ပေးမယ်အဲ့ဒါလေးဘာလို့လဲဆိုတော့ဒီအချိန်မှာ
ဇီးလေးတွေလေတကယ်တန်တန်လေးတွေနဲ့မမလှုပ်ပေးမယ်အဲ့ဒီဟာလေးအဟန့်လုံးဝမပါဘဲနဲ့ဆိုရင်သူ့ရဲ့စိန်ပွင့်ရဒီလောက်တော့ရှိမယ်စိန်ပွင့်ရမြင်ရလားမသိစိန်ဆိုင်ကသုံးလုံးစီဆိုင်သုံးလုံးစီဆိုင်ကိုသုံးလုံးစီဆိုင်ကိုနော်မမတခါရဲလေးတခါရဲလေးပြောပေးတာအဲဒီမှာအဟန့်မပါဘဲနဲ့ဆိုတာဒီလိုပုံစံမျိုးလေးပေါ့ညီမလေးရဲ့ဒီသုံးလုံးစီးအပုံစံမျိုးလေးပေါ့အခုဒါကတော့လက်ဆွတ်ပေါ့အဲ့လက်ဆွတ်ရဲ့အပေါ်ဆုံးလေးကိုညီမလေးပြင်းပြင်းကြည့်လိုက်အဲ့လိုအဟန့်မပါဘဲနဲ့ဒီမှာအဟန့်မပါဘဲနဲ့ဒီလိုအပေါ်ဒီအပေါ်ဆုံးကဒီသုံးလုံးစီးလေးရဲ့ပုံစံမျိုးလေးပဲဘေးအကွတ်မပါတာလေးဟုတ်တယ်မမပြပြမယ်ဒီမှာဒီလိုဘေးအကွတ်လုံးဝမပါတော့ဘူးဒီလိုဘေးအကွတ်မပါဘဲနဲ့ဒါတွေပါဖြောက်ကြည့်လိုက်မိဒါလေးတွေပါဖြောက်ကြည့်လိုက်အဲဒီလိုပုံစံမျိုးတစ်လုံးနဲ့လေးဒီလိုတစ်လုံးနဲ့လေးအဲ့လိုမျိုးလေးကိုညီမလေး GIA နဲ့ပါရမယ်နော် GIA နဲ့ပါရမယ်နော်မမကိုအကယ်လို့ကြိုက်တယ်ဆိုရင်အဲ့လိုပုံစံမျိုးလေးယူမယ်ဆိုရင်စီရင်လေး30အရင်ချပေး10ရက်အတွင်းမမခတ်ပေးမယ်ကာလာကလုံးဝအမြင့်ကြီးပဲနော်ကာလာတန်းဒီဒီမှာရမယ်10ရက်ကာလာအမြင့်ဆုံးဒီလုံးဝကာလာ less ဒီD ပါ D E F color group ဒီလုံးဝ colorless အမြင့်တန်းမှာ VVS1 VVS1 ရမှာเนาะညီမလေး VVS1 3 excellent နဲ့လာမယ်เนาะညီမလေးเนาะအဲ့ဒီဟာလေးအကယ်လို့ကြိုက်တယ်ဆိုလို့ရှိရင်မမကိုအဲ့ဒီဟာလေးတော့ညီမလေး order လေးလုပ်လို့ရတယ်အမအတန်ဆုံးစီးလေးနဲ့ပေးပေးမယ်เนาะအဲ့တော့ဒီမှာသမီးလေးရောဒါလေးเนาะအဲ့လိုမျိုးလေးအဲ့လိုမျိုးလေးရှိပါမယ်ရှင်အဲ့ဒီတိုင်းလေးရှိပါမယ်ရော့သမီးအတပြန်ယူထားလိုက်နော်ဗာလေးပြပေးရမလဲပြောပြနော်ညီမလေးမမို့အောင်ချက်ပေါက်တာလာခဲ့လိုက်ညီမလေးသိလားနော်မမကမမလုတ်ပေးလို့ရတဲ့ဟာလေးတွေတွက်ပေးလို့ရတဲ့ဟာလေးဆိုရင်တခါတည်းလေးတွက်ပေးပြီးတော့ညီမလေးတို့ကိုလုတ်ပေးမယ်နော်လုတ်ပေးပါမယ်ရှင်ဘေးကွတ်လုံးဝမပါဘူးဘေးကွတ်မပါဘူးဟုတ်တယ်မမသိတယ်အာမမထုတ်ဘူးတယ်အဲ့ဒါတွေကထုတ်ဘူးတယ်အဲ့ဒါတွေကနော်အဲ့တော့ထပ်ပြီးတော့မှကြည့်ချင်တာလေးရှိရင်လည်းပြောပြပါကြည့်ချင်တာလေးရှိရင်လည်းပြောပြပါရှင့်ညီမလေးမမို့အဲ့ဒါဆိုရင်ချက်ပေါက်ကိုလာခဲ့နော်ညီမလေးနော်အဲ့ဒါလေးပြပေးလို့ရတယ်ပြီးဘာပြရမလဲမသိဘူးလိုင်းရကြဝဲရမီအင်္ဂါကြတော့ပြန်ပြီတမီးတို့ဝင်းရမယ်စီရင်တစ်ချက်ပေးဟုတ်ကဲ့ဝင်းရမယ်စီရင်လေးတစ်ချက်ပေးပါရှင်ကဲယတီဦးတင်းဝါအစ္စဘဲလာအင်ဂျယ်တန်နာຫນွေဦးမင်းဆိုချစ်သေးလေးဖွိဖွိဖွိစနိုးဖြူဇေနီဟောင်ချစ်ဆုံးကနုံမေဇွဲလင်းထက်နိုင်ရဒီစွန်စွန်အောင်တင်းတင်းမေမြတ်နိုးတက်ဇူလိုင်မို့လက်ကီလေးတွေ့တန်းဆွတ်ထက်မွန်စတာလေးအင်ဂျယ်ယတီမင်းဖြူဖြူလင်းလင်းအောင်အဲ့ဒီလူလေးတွေအခုဝင်းရံထားတဲ့ဟာမှာတွေ့ပါတယ်အဲ့တော့အော်ဒါညာဘက်เนาะအဲ့တော့အဲ့ဒီတဲကနေပြီးတော့မှပြီးသွားလို့ရှိရင်တပိနံပါတ်တွေရေးပြီးတော့မှပြန်ရွေးထုတ်ပေးရွေးထုတ်ပေးဆိုနံပါတ်ဟိုဟာစာလေးလိတ်ပေးလိတ်ပေးအခုလာမင်းသမီးအခုလောက်ပြီးတော့ဒီ9000တယောက်ဖောက်ပေးမယ်တသိန်းတယောက်ဖောက်ပေးမယ်9000တယောက်ဖောက်ပေးမယ်တသိန်းတယောက်ယူလိုက်တာ9000တသိန်းဆိုနော်ဂိတ်ကက်ဖလေးတွေအဲဂိတ်ကက်ဖလေးတွေ2ယောက်ဖောက်ပေးမယ်9000တယောက်တသိန်းတယောက်ကိတ်ကပ်လေးတွေဖောက်ပေးမယ်။အားလုံးတရား3တရား Okay. ဒါဝင်းရံနေသူတွေတဲ့ကနော်။ဝင်းရံနေသူတွေတဲ့ကပေးမှာပါ။ဝင်းရံစီရင်လေးတွေကတော့သူ့ဟာသူတို့အဲ့ဒါကြည်ပြီးတော့မှတကယ်ဝင်းရံနေသူတွေကသူတို့စီရင်တင်ပေးလိမ့်မယ်။အဲ့ဒါကတော့ထုံးစံအတိုင်း Lucky Money လေးတွေပေးတာတသက်။ဒါကတမင်တကာကိုဒါကတမင်တကာကိုထပ်ပြီးတော့မှကိတ်ကပ်လေးနှစ်ကပ်ပေးမှာပါ။ဆော်ဒီပါเนาะကြာပါเนาะအဲ့တော့ဒါကသူက expire ရှိပါတယ်တစ်လအတွင်းသုံးရပါမယ်တစ်လအတွင်းသုံးရပါမယ်ရန်ကုန်မှာရှိတဲ့သူကတော့အဆင်ပြေလိမ့်မယ်အကယ်လို့အာတသမပေါလာအဲမဟုတ်ဘူးအမဖက်သွားတာမနေ့ပိုင်းရဟာပဲပါသေးတာညနေပိုင်းစရင်မပါသေးလို့ညနေပိုင်းဟာရှိတယ်သူတို့ကစရင်လေးလောက်ထားတာ
阿妈送上门的半夜好贵。嗯。အဲ့တော့9000ရဲ့တသိန်းရဲ့ကတွားပြီးတော့ treatment လုပ်လို့ရပါတယ်ကိုမလုပ်လဲကိုရဲ့အသည့်မိတ်ဆွေတွေပြန်ပြီးတော့ပေးလို့ရပါတယ်နော်အဲ့တော့ဒီမှာပါဒီမှာပါနော်အဲ့လို kick off လေးပဲပေးပါရှင်ရန်ကုန်မှာရှိတဲ့သူတွေကဆိုင်မလိုက်လို့ရပါတယ်ဆိုင်မလိုက်လို့လည်းရပါတယ်ရှင်ဆိုင်ရတော့သူကရန်ကုန်မှာပဲရှိတာပါအဲ့တော့ကိုရန်ကုန်မှာရှိတဲ့သူတွေပြန်ပြီးတော့ပြန်ပြီးတော့သုံးခိုင်းလို့ရပါတယ်ဟင်အော်နုငွေသားတော့မလဲပေးဘူးเนาะဒါငွေသားမပေးဘူးเนาะသိလား9000ကမလို့ခြင်းဘူးပတ်စံ9000ပဲပေးမရအောင်เนาะမရအောင်เนาะဒါခေပောင်ချာကိုပေးတာတက်တက်ခေပောင်ချာပေးတာတက်တက်ခေပောင်ချာတွေဒီငွေသားနဲ့လုံးဝမလဲပေးပါဘူးเนาะငွေသားနဲ့လုံးဝမလဲပေးပါဘူးရှင်ဟမ်ဘန်ကောက်ဘူးကော်ဗီဇင်းလေးကိုဗီဇင်းအဖေလေဟာတရုတ်ပြည်ကိုပို့ပေးလာတဲ့တရုတ်ပြည်သမီးရလားထိုင်ဝမ်ရလားမရသေးဘူးနော်လမ်းကြောင်းပြန်ပိတ်သွားရယ်နော်လက်တလောတော့မရသေးပါဘူးရှင်လက်တလောတော့မရသေးပါဘူးရှင်အဲ့တော့ဒီဟာလေးကမဲဆင်းလေးတွေကသူတို့လုတ်ပေးလိမ့်မယ်ပြီးတာနဲ့အဲ့ဒါမဲနိုင်ပြီးတော့ live သိမ်းမယ်နော်မဲနိုင်ပြီးတော့မိတဲ့သူလေးရှိရင်တော့စောင့်လိုက်မယ်သူတို့ကိုစောင့်ရင်းနဲ့နခန်းနေတစိပဲတည်ကျင်တယ်မမရဲတယ်အေးမောင်လေးဘယ်လိုဖြစ်လို့နခန်းနေတစိပဲတည်ကျင်တာတော့အော်မကောင်မလေးအတွက်ပြည့်စင်ဖြစ်မှာပေါ့ဒါလေအမလက်ဆောင်ရတာတိလားလက်ဆောင်ရလို့တုံးနေအဲ့တော့ကြည့်ချင်တာလေးရှိရင်တော့ပြောပြပါရှင်ကြည့်ချင်တာလေးရှိရင်တော့ပြောပြပါရှင်အညာရဲ့ live စီးရင်လေးပါတစ်ချက်ပြောလိုက်ခေါ်ပြလိုက်မယ်အဲ့ဆိုသူတို့မပေါဘူးလို့ထင်နေမှာဆိုလို့ညာလက်စွပ်လေးတွေမမိုက်ရေမိုက်ရင်ညင်အေးညာလက်စွပ်လေးတမိညာလက်စွပ်လေးညာလက်စွပ်လေးညာလက်စွပ်ဆိုလို့မမအခုကလေညာလက်စွပ်မရဘူးညာလက်ကောက်တွေရောက်နေတာမမရေညာလက်စွပ်လေးကလေဒါလေးကြိုက်လားမမဒါလေး40အတိညာလက်စွပ်လေးကဒါလေး40အတိဒါလေးဆိုလို့ရှိရင်တော့43,800ဒါလေးကကြတော့33,800မမညာလက်စွပ်လေးတွေကဒီတိုင်းလေးတော့ဖြစ်နေအဲဒီသုံးမျိုးလေးကြိုက်လားမမနော်အပိတ်ကလေးမှာအော်ညာဟုတ်တယ်ညာတန်းခွင်းလေးရှိတယ်ညာတန်းခွင်းသမီးသုံးခုပဲလေညာတန်းခွင်းလေးကိုညာတန်းခွင်းလေးတော့ရှိတယ်မမအဲ့လိုမျိုးလေးကြိုက်လားညာတန်းခွင်းလေးတွေကအ ਨੇ ဆုံးကဘယ်လောက်စမလဲဆိုတော့15,000လေးကစလိမ့်မယ်15,000ရှိတယ်အဲ16,300ရှိတယ်15,400အဲ့လိုမျိုးလေးပေါ့နော်ဒီတိုင်းလေးရှိတယ်အဲ့တော့ညာလက်စွပ်လေးတွေကလေမမဒီတိုင်းရောဒီတိုင်းလေးကြိုက်လားအဲ့တော့ကြိုက်တာလေးပြောပေးပါမမေကိုဝယ်ပေးမလို့တယ်မမအလိုလောက်အောင်လို့ရဩကဲပါရှင်တိတက်နော်မြားလက်စွပ်လေးတွေကတော့ဒီတိုင်းလေးတွေပါရှင်မြားလက်စွပ်လေးတွေကတော့ဒီတိုင်းလေးတွေပါဒီတိုင်းလေးတွေပါရှင်အဲ့တော့ခဏလေးအဲ့ညာဘိုင်းမှာတို့အမှတ်ထားတယ်ပြီးတို့ကနေနေညနေကိုတစ်ခါလေးပြန်ပြီးတော့တို့ဟိုတကယ်ဝင်းရတဲ့သူတွေတို့မဲထုတ်ပေးတယ်ဖွွွွွွယဒီဦးစနိုးဖြူတဏ္ဍတိုင်းမဟိမင်းသူဇင်းကြီးအောင်နန်းနဲ့ဒီမင်းဆိုးချစ်တဲ့လေတဏ္ဍຫນွေဦးဖြူစင်သင်းဝါစန္ဒာဇင်းကြီးအောင်ခင်တီတာကနှုတ်မေတိမ့်တိမ့်မေမြတ်မွန်ဇဘယ်လာအင်ဂျယ်ဇွဲထက်လင်းအီလိုင်မွန်စတာလေးဒေါ်တန်းထွေခင်တန်းထွေစုတဲ့ချစ်စနိုးကဲမပါလေနော်တေးတော့ကြတယ်နော်အဲ့တော့ဒီလိုမျိုးလေးတွေတော့ရှိမယ်။မမရေဒီလိုမျိုးလေးတွေတော့ရှိမယ်။မမဒီတဲကဘယ်ဟာလေးကြိုက်လဲ။ကြိုက်တာယူမမ။ကြိုက်တာယူနှစ်မျိုးဝေးလို့ရတဲ့ဟာပြပေးတယ်။အဲနှစ်မျိုးဝေးလို့ရတဲ့ဟာဘယ်လိုမျိုးလေးလဲရှင်။နှစ်မျိုးဝေးလို့ရတဲ့ဟာလက်စွပ်ထဲရလား။လက်စွပ်ထဲမှာတော့နှစ်မျိုးဝေးလို့ရတာမရှိဘူး။ငကထဲမှာတော့နှစ်မျိုးဝေးလို့ရတာရှိတယ်။ငကထဲမှာတော့နှစ်မျိုးဝေးလို့ရတာလေးရှိတယ်။လက်စွပ်ထဲမှာနှစ်မျိုးဝေးလို့ရတာတစ်ခုတော့ရှိတယ်ပြပေးမယ်။ तू ကတော့အကိတ်ကြီးဖြစ်နေရဲ့။ခရင်ဆွဲဆွဲသီးနဲ့လက်စွပ်သူကတော့ဆွဲသီးနဲ့လက်စွပ်နှစ်မျိုးဝက်
ဒါကတော့လက်စွပ်မကျင်းတဲ့ကောက်ကောက်လို့ရတယ်ဒါကလက်စွပ်ဒါပေမဲ့ပြီးသွားလို့ရှိရင်ဒီအောက်ကလေးကိုဖြုတ်ပြီးတော့ဆွဲသည့်အနေနဲ့လည်းသုံးလို့ရတယ်အဲ့တော့ဆွဲသည့်လက်စွပ်ဒီလိုနှစ်မျိုးဝတ်လို့တော့ရတယ်ဒါလေးတွေကကြတော့တစ်မျိုးပဲဝတ်လို့ရပါတယ်ပြီးသွားလို့ရှိရင်ပြီးသွားလို့ရှိရင်တော့ငကက်လေးတွေဆိုရင်နှစ်မျိုးသုံးမျိုးဝတ်လို့ရတဲ့ဟာလေးတွေတော့ရှိပါတယ်ရှင်ဘယ်လိုတွေကလိုချင်တာလဲရှင်ဘယ်လိုတွေကလိုချင်တာလဲရှင်ဘယ်လိုတွေကလိုချင်တာလဲရှင်ပြောပြပါဦးနော်အဲ့တော့အပိတ်ကလေးမှမဟုတ်လို့ပိုလဲလျှော့ပေးပါမယ်အပိတ်မှပုံဆန်းဆန်းလေးလိုချင်တာမမအမလေးပုံဆန်းဆန်းလေးဆိုဒါလေးကြိုက်ဘူးလားဒါလေးဆန်းနေတော့အပေါ်မှာဒီမှာကြည့်ညာလေးကိုစိတ်တပတ်ပတ်ပြီးတော့ဘေးစိတ်လေးလည်းအပြစ်သုံးပေးထားတယ်မမဒီလိုမျိုးလေးအဲ့လိုမျိုးလေးအဲ့တိုင်းလေးကြိုက်ဘူးလားဒီလိုမျိုးလေးမကြိုက်ဘူးလားရှင်ဒီတိုင်းလေးနော်ပါတယ်လေဤလိုင်ကပါတယ်လေမလေးဘာလို့မပါမှာပါတယ်လေဤလိုင်ပါတယ်လေเนาะဒီလိုမျိုးလေးတော့ရှိမယ်ဟိုဟာပဲထွက်တာမြားလက်ောက်တွေထွက်တာဒီတစ်ခေါက်ကလေမြားလက်ောက်လေးတွေထွက်တယ်ဒီမှာเนาะဒီမှာဒီလိုမျိုးမြားလက်ောက်လေးတွေဒီလိုမြားလက်ောက်လေးကဲဒီလိုမြားလက်ောက်လေးအဲ့လိုမြားလက်ောက်လေးတွေထွက်တာအော်ငကက်လေးဟုတ်ကဲ့ငကက်ကိုတူဝေးနေရရှိတယ်ငကက်ကို2 way နဲ့ရှိတယ်2 way မဟုတ်ဘူး3 way 3 way လောက်အောင်ကောင်းစင်ပါတယ်လေးဘာဖြစ်နေရတော့သူခိုင်းရတော့မယ်နော်ပါပါတယ်လို့ဆိုစူတော့မှာနော်ဆရာမပါတယ်လေးပြီးသွားလို့ရှိရင်သူတို့အမစင်းပြန်တင်ပေးလိမ့်မယ်လေအခုကကြတော့မမက9000နဲ့တသိန်းနဲ့မဲနိုင်ပေးတဲ့ဟာကိုခေါ်တာပါဆိုနေမှာပဲအားတော့ရိုက်ခံရတော့မယ်ဆရာမစိတ်သိရှိတာငငယ်တုန်းကတပည့်တွေကိုပြောဆိုလို့အရမမီခေါင်းတက်ခောက်တဲ့ဆရာမမျိုးနော်တမီ2 way လေးလीသိလားစိတ်ငကလေး3 way ဝေးလို့ရတာ2 way တွေမဟုတ်ဘူး3 way ဝေးလို့ရတာလေအဲဒီမှာနော်နာမည်ခေါ်သွားရလဲမကြောက်ဘူးပြီးသွားရှင်ဘန်နဲ့ဘာတော့ခေါ်သွားရလဲမကြောက်ပဲနဲ့တို့တော့မှတ်မိတယ်ခေါ်သွားရလူတော့မှတ်မိပါပါတယ်လို့ပြောနေစမီးဘာမှမပြောလို့ပါပါတယ်ဆိုနော်အဲ့တော့ဒီမှာအဲ့ဒီနှစ်ရွက်ပြန်ပေးနည်းရမဘူးအဲ့နှစ်ရွက်ဆိုတာဟိုကမဲဝင်းရမဲလေးလို့ခေါ်ပေးတာနော်ဒီမှာဒါလေးဆိုလို့ရှိရင်လေအကိုကြီးဒါလေးဆိုလို့ရှိရင်ကသူတို့3 way တောင်သုံးလို့ရပါတယ်မှဒါလေးဆိုလို့ရှိရင် 3 way တောင်သုံးလို့ရပါတယ်။ဒါလေးဆိုလို့ရှိရင် 3 way တောင်သုံးလို့ရပါတယ်ရှင်။ဒါလေး။နော်။လက်တော့ပဲမမရဲ့။អော်လိုက်တာ။နော်ဒီမှာပါ။ဒါလေးဒါလေးဆိုရင် 3 way လေးသုံးလို့ရပါတယ်48သိန်းပါရှင်သူကဒီလိုရွဲပြောင်လေးသုံးလို့ရတယ်နှစ်ဆွဲလေးသုံးလို့ရတယ်ပြီးသွားလို့ရှိရင်ဒီလိုမျိုးလေးပေါ့နော်ထည့်ပြီးတော့မှဝတ်လို့ရတဲ့ဒီဇိုင်းလေးနဲ့သုံးမျိုးလေးဝတ်လို့ရပါတယ်ကိုနှစ်သက်တယ်လို့သုံးမျိုးဝတ်လို့ရပါတယ်48သိန်းပါရှင်48သိန်းပါရှင်48သိန်းပါရှင်48သိန်းပါဟုတ်30လေးလားများပြားလေးအကောမရင်းမပြပေးပါမယ်အဲ့ဒါလေး30တမီးအဲ့လေးရောင်းထွက်ထားရလားဟုတ်ဘူးနော်ကဲအဲ့ဆိုပြီး surprise ဈေးနဲ့ပဲအပိတ်မှာ surprise နဲ့ပဲအပိတ်မှာ3 way လေးလဲကြိုက်ရင်ယူပါရှင်ဒါလေးလေအရင်နှုံးနေရဈေးမို့လို့အရန်လာတော့လေးပါနော်ဒါလေးကအရန်လာတော့လေး30မလားညပြလေးကိုဝစ်ပြမယ်ကြိုက်ပြီဆိုရင်လက်ကီးလေးနဲ့ပေးပေးမယ်အပိတ်ကလေးမှာလက်ကီးလေးနဲ့ပေးပေးမယ်ညပြလေးကိုသမီးဒီကလေးဖြတ်လိုက်မဖြတ်လိုက်တာပဲဖြုတ်လိုက်ဖြတ်လိုက်ဆိုဇွတ်ဆိုဇွဲဖြုတ်ချာခဏအပေါ်မှာတက်မှာတဲ့ရပါတယ်အဘသူမေးထားလဲသမီးအော်မမအောင်ညီမလေးလားစောစောဥစားမင်းနေညီမလေးတင်တယ်
နကနကမေးနေရဟာလေးချင်းနေညပြအကွာမရင်းလေးညပြအကွာမရင်းလေးဓမ္မကြီးချစ်စရာလေးတွေ့လားအကွာမရင်း30လေးနော်ညပြအကွာမရင်း natural အကွာမရင်း30လေး30ကိုဒါလေးကို30ကိုအပိတ်ကလေးမှာ28သိန်းနဲ့ပဲယူပါဒါလေး28သိန်းနဲ့ပဲယူပါရှင်30ကိုတမင်လျှော့ပေးထားပါတယ်နှစ်ဆက်ခွန်နဲ့တာယူပါရှင်နှစ်ဆက်ခွန်နဲ့တာယူပါရှင်နော်အပိတ်ကလေးမှာမြားပြလေးပါရှင်30လေးမြားပြ30လေးနှစ်ဆက်ခွန်အတိနဲ့တာယူပါနှစ်ဆက်ခွန်အတိနဲ့တာယူပါရှင်ဒါလေးဆရာလေးကိုကိုမျက်နှာလေးရှိလားရှိရှာလေးနှစ်ဆက်ခွန်နဲ့တာယူပါတမင်ငါရှော့ပေးထားတယ်နော်အကွန်မင်းမြားပြအစ်စ်ကလေးပါနော်အဲ့တော့မတ်လကွာ3လပိုင်းမွေးတဲ့သူတွေလည်းဒါစောင့်လို့ရပါတယ်အဲ့တော့ဒါလေးမြားပြလေးမြားပြလေး30လေးကို28နဲ့ပဲယူ30နော်စိုက်မရောက်တာ30ကိုအခုအပိတ်ကလေးမှာမေးတာဖြစ်တဲ့အတွက်ကြောင့်မလို့28သိန်းနဲ့ပဲယူလိုက်တော့ရှယ်ရှော့တကယ်ရှယ်ရှော့ပြီးရဒီမှာဒါကကေကအတွက်ကမင်းလိုက်တာတက်တက်ညီမလေးယူလိုက်တော့လို့ရမ်းတန်တယ်လို့အိမ်ငိုက်စည်းလားဆုနာအဆုနာဆုနာ2 way နဲ့ဆွဲလေးကညီမလေးဒါလေးကလေ2 way မဟုတ်ဘူးညီမလေး3 way လေး3 way လေးဒီ48သိန်းကဲ48သိန်းလေးလဲအပိတ်မှာ48သိန်းကိုလဲအပိတ်မှာ44နဲ့ပဲယူညီမလေးအပိတ်မှာ44နဲ့ပဲယူ48ဒီ44နဲ့ပဲယူပါဒါကလေအရင်တုန်းကအမခတ်ထားတာလေးမဟုတ်လို့ညီမလေးတို့ဒီဈေးနဲ့ရတယ်အခုမှဆိုရင်တကယ်မလွယ်တော့ဘူးညီမလေးတို့နော်အဲ့တော့ဒါလေးဒီ3 way လေးကိုလည်းစိတ်စစ်ချက်ကတ်ဒီအမထည့်ပေးမယ်နော်ဒီဟာလေးဆိုလို့ရှိရင်48သိန်းကို44သိန်းနဲ့ပဲယူ44သိန်းနဲ့ပဲယူနော်ညီမလေးတို့နော်ပြီးသွားလို့ရှိရင်9000တသိန်း3သိန်းမိုးရကြတော့မမကပြန်ပြီးတော့ဒါမဲပြန်နိုင်ပေးတာဂစ်ဘောင်ချာတတ်တတ်နော်ဂစ်ဘောင်ချာတတ်တတ်ပါမဲပြန်နိုင်ပေးတာပါအဲ့တော့ပြောပေးပါအောင်ရှင်ပြောပေးပါအောင်ရှင်ညပြလေးလေလှလိုက်တာဆုနာကဟုတ်တယ်လို့မှဘာဖြစ်နေမလဲရှာရီလိမ့်နေရှာရီလိမ့်နေအဲ့လိုဖြစ်ရတယ်ဟင်အမလေးအဲ့ဒါလေးခဏစောင့်ပြီးတော့ပရိတ်တော်မှာအဲ့လိုမှမဲလေးနိုင်ပြီးတော့ပြင်းသပီးဒီကတ်လေးရစကြတဲ့နော်ဒါလေးလေး48ကို44နဲ့ပဲယူပါတကယ်တကယ်အရန်တန်တန်လေးပေးထားပါတယ်ကို44နဲ့ပေးထားတယ်ဒါလေးက29နဲ့ယူပါရှင် live ပြီးသွားရင်တော့မရတော့ပါဘူးเนาะတကယ်เนาะတကယ်ကတော့ live ပြီးသွားရင်တော့မရတော့ပါဘူးရှင်တမော်ရီရော့နဂက်တီလာချွတ်မယ်ဒါမှမဟုတ်နေဟိုမှာ save ကပေးတယ်ဆိုတော့ stable နဲ့ save လုပ်ရှိရတာဖြစ်တူဒါလေးဖြုတ်ပေးမလားညီမလေးအမရခင်ဒါလေးကလေ48သိန်းကို44သိန်းနဲ့ပဲယူပါရှင်48ကို44နဲ့ပဲယူပါရှင်48ကို44နဲ့ပဲယူပါရှင်ညီမလေးရေဒါလေးကကြာတော့30ကို29နဲ့ပဲယူပါရှင်ဆွဲကြိုးလေးယူမယ်အမရယ်ကဲရီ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 ဝင်းရီရီဝင်းရနော်အဲကျေးဇူးများညီမလေးညီမလေးရေပေးရှက်ချက်ပေါက်လေးတစ်ချက်လာပေးပါနော်ပေးချက်ပေါက်လေးလာခဲ့ပေးပါညီမလေးရေရီရီဝင်းအကောင့်လေးကနော်ပေးရှက်ချက်ပေါက်လေးကိုတစ်ချက်လာခဲ့ပေးပါရှင်ဒါကကြတော့ဝင်းရံနေသူတွေအတွက်ကို gig gap ကိုနော် gig gap ကိုမဲနိုင်ပေးမှာပါနော်ညီမလေးရီဝင်းဆွဲကြိုးလေးယူမယ်ဆိုတာလေးကလေမမကိုပေးရှက်ချက်ပေါက်လေးတစ်ချက်လာခဲ့ပေးပါမမဘယ်လိုပြောနေတာမမဟုတ်အောင်မဟဲ့လားဒါလေးကလေယူမှာလားမပါယူမှာလားဆိုတော့မမဟုတ်အောင်လေယူချင်တာလားကဲအဲ့လိုမျိုးဆင်ရဝင်နေအေးဟုတ်တယ်အဲ့လိုမျိုးလေးလောက်လိုက်ညီမလေးရင်ဝင်ရလဲတစ်ချက်ချက်ပေါက်လေးလာခဲ့ပြီနော်နော်ညီမလေးရင်ဝင်ရလဲတစ်ချက်ချက်ပေါက်လေးလာခဲ့ပြီပါရှင်ချက်ပေါက်လေးတစ်ချက်လာခဲ့ပြီပါဘာလို့လဲဆိုတော့ရှေ့မှာလေယူနေတဲ့ညီမလေးရှိလို့ချက်ပေါက်ကနေမင်းနေတဲ့ညီမလေးရှိလို့အဲ့ဒါကြောင့်မလို့ပါဒါမှမဟုတ်လို့ရှင်မအဲ့တော့နောက်တစ်ကြိုးထပ်ထုတ်ပေးမယ်လို့ဒီပုံစံတိုင်းပဲတပုံစံနဲ့ပဲနောက်တစ်ကြိုးထပ်ထုတ်ပေးမယ်อ๋อเนเน่ลิช่อป่าวอ๋อเนมงยัวก็หมูญาติลิช่อลุတော့တကယ်ကိုမရတော့တာ
အခုဒီဟာလေးကလေရင်းရင်းဝင်းဆိုတဲ့ညီမလေးကလေ28သိန်းနဲ့ယူသွားရယ်နော်ဒီဝင်းဆိုရင်ညီမလေးကလည်းယူသွားတယ်28နဲ့မမကညီမလေးယူမယ်ဆိုရင်မမဒီပုံစံမျိုး28ပဲနောက်တစ်ကြိုးထပ်ထုတ်ပေးမယ်ဒါလေးတွေကကြတော့မမစီမအရန်ညင်ကိုရှိတယ်မြန်လဲမြန်နေဒါလေးတွေကမြန်နေအဲ့တည်းကြောင့်မမကနောက်တစ်ကြိုးတော့ထပ်ထုတ်ပေးမယ်နော်2ယောက်ကိုရတယ်2ယောက်ကိုဒီဈေးနဲ့ပဲ2ယောက်စလုံးဝသာပေးလိုက်တော့ဒီရွှေချိန်တိုင်းဒီအတိုင်းလေးကိုပဲမမထပ်ထုတ်ပေးမယ်28ပဲဒီဂိတ်ကပ်ကလေးတွေကတော့မမရဲ့မြစ်တာအနေနဲ့အပိုစုပေးတာအပေါ်စုပေးတာเนาะအဲအကြောင်းမလို့မမ28ထပ်တော့ဘလုံးမရှော့လို့မရတော့လို့ညီမလေးရယ်30ကိုမမ3သိန်းတောင်ရှော့ပေးထားတယ်30ကို3သိန်းတောင်ရှော့ပေးထားလို့အ ਨੇ ဆုံးလေးနဲ့မို့လို့เนาะညီမလေးเนาะအဲအကြောင်းမလို့ပါရှင်ဒါလေးကတော့48ကို44နဲ့ပါ48ကို44နဲ့ပါညီမလေးရေဝင်ချက်ပေါက်လာပြီလားလာပြီနော်ညီမလေးကအဲ့တော့ညီမလေးမမို့အောင်ကအကဲလို့လိုချင်နေဆိုရင်မပြောပြနော်အမဒါလေးကိုနောက်တစ်ကြိုးလေးထုတ်ပေးပါမယ်ဒီဈေးနဲ့ပဲ28သိန်းနဲ့ပဲမမနောက်တစ်ကြိုးလေးထုတ်ပေးပါမယ်နော်ဝင်းရွှေစင်ဦးညီမလေးလာခဲ့ပါယူမယ်မမတဲ့မဲမယူတော့ဘူးတဲ့ကဲညီမလေးမမို့အောင်ကျေးဇူးများရေးတင်ပါတယ်ညီမလေးရေနော်ဒါအเจ้าဝိအဟက်အရန်မကြည့်ရဲ့စိတ်လက်စွပ်လေးပြပေးပါတဲ့30ဝင်းကျင်တဲ့အเจ้าဝိကို30ဝင်းကျင်30ဝင်းကျင်လေးပြပေးမယ်နော်ညီမလေးရေကျေးဇူးများရေးတင်ပါတယ်ရှင်နော်30ဝင်းကျင်အဟက်အရန်မကြည့်တာလေးအေးအဟက်အရန်မကြည့်တာလေး30ဝင်းကျင်ဆိုရင်ဒီမှာဒါလေးဒါလေးဒါလေးဆိုရင်30နဲ့3000အဟက်အရန်မကြည့်ဘူးဒါလေး30နဲ့3000မှာအဲ့တော့ညီမလေးမမရောညီမလေးရေဝင်ရောကျေးဇူးများရေးတင်ပါတယ်ရန်ဒါလေးဝေအားပေးသွားရင်ဒီမှာစပြီးတော့ကောင်းမြတ်တော်ရင်နာမင်းများတွေ့ဖက်ပြီးတော့ကိုစီဝင်ကြပါစေလို့လည်းမမကဆုတောင်းပေးပါတယ်ရန်နာရှိရာရန်နာလာရန်နာရဲ့ဇာဝတ်တို့ကြပါစေရှင်စီဝါလက်လာပါရဲ့လည်းခုတက်ပို့ပြီးတော့ဒုဝါကြပါစေကကြီးသုံးပါပြရနေလည်းကင်းဝေးပါစေလို့မမကဆုတောင်းပေးပါတယ်ညီမလေးရေအဲ့တော့ညီမလေးမမအောင်ကမမတကြိုးနောက်ထပ်ထုတ်ပေးမယ်နော်အဲ့တော့ဒါလေးနောက်တကြိုးထပ်ထုတ်ပေးပါမယ်ကျေးဇူးများရေးတင်ပါတယ်ရှင်အဲ့တော့ညီမလေးရေဝင်ကမဲနိုင်မှာမလားညီမလေးရေဝင်ကညီမလေးရေဝင်ကနော်မဲလေးနိုင်လိုက်မယ်နော်တမိဒါတရားဟိုရဲ့မဲနော်ကဲဒီမှာဘန်နဲ့မှဖြစ်သွားတယ်ပြန်ပြန်တော့ပြန်အောင်ဟုတ်မှုရတယ်ရတယ်နော်ဝါ3ဒိတ်3ဒိတ်3ဒိတ်ညီမလေးGigaf ကသုံးသိန်းနဲ့ Gigaf ကိုရတော့တာညီမလေးဦးဝဲအဲတကယ်သုံးသိန်းညီမလေးမလေးသုံးသိန်းနဲ့ Gigaf ရတော့တာပါညီမလေးเนาะဒီမှာပါရှင်သုံးသိန်းနဲ့ Gigaf လေးရတော့တာပါအဲ့တော့ညီမလေးကိုယ်တိုင်သုံးလင်းရတယ်ကိုစားသူများကိုပေးချင်လည်းရပါတယ်အဲ့တော့ဒီမှာเนาะအဲ့တော့ဒီမှာပါသုံးသိန်းနဲ့ Gigaf ကဲနောက်ဆုံးပဲအိတ်နဲ့လွယ်တကယ်เนาะညီမလေးရင်ဝင်းရေရှိသေးလားရှင်ပြောပြလိုက်အောင် Gigaf က3သိန်းနဲ့ Gigaf လေးရသွားတာပါလို့เนาะတကယ်ကန်ကောင်းလိုက်တာเนาะတကယ်ကန်ကောင်းလိုက်တာเนาะဒီမှာเนาะအဲ့တော့ဒီမှာပါရှင်ပြီးွားလို့ရှိရင်ဆော့ဆော့ဟာယောက်ျားလေးမိထားတာက30နဲ့3000လေးပါ30နဲ့3000လေးအဲ့30နဲ့ကန်ကောင်းချက်ဟုတ်တယ်လို့တကယ်ရမ်းကန်ကောင်းတာပဲသူเนาะဒါလေးက30နဲ့3000လေးကိုနောက်ဆုံးပိတ်မှာအမဟိုဟာနဲ့ပဲပြေးပြေးမယ်ဒါလေးကို30နဲ့3000လေးကို28သိန်း3000နဲ့ပဲယူကဲ28သိန်း3000နဲ့ပဲယူပါယောက်ျားလေးဆော့ဆော့တော့အဟက်အရန်မကြည့်ရလေးဆိုဒါလေးစိတ်လက်စွပ်လေး28သိန်း3000နဲ့ပဲယူပါ30 3000ကိုနော်30 3000ကို28သိန်း3000နဲ့နော်28သိန်း3000နဲ့ပဲယူပါရှင်ဒါလေးလည်း28သိန်း3000နဲ့ပဲယူပါရှင်မိုက်လိုက်တော့ကန်ကောက်လိုက်တော့နော်ဟုတ်နော်တကယ်ရမ်းကန်ကောင်းတာပဲအဲ့တော့ဒီမှာပါရှင်ဒါလေးကို28သိန်း3000လေးနဲ့ပဲယူပါရှင်မိထားတဲ့မောင်လေးရှိသေးလားရှင်မောင်လေးလားကိုလားမသိဘူးရှိသေးလားရှင်ပြောပြပါအောင်နော်28သိန်း3000လေးနဲ့ယူပါ28သိန်း3000လေးနဲ့ယူပါရှင်30ဝင်းကျင်မှာရှိသေးလားရှင်ပြောပြပါအောင်ကဲအဲ့တော့အခုကကြတော့ Gigaf လေးကိုအရင်ဆုံး5000ကိုနှိုက်ပေးမယ်နော်အဲ့ဒါကဝင်းရတဲ့သူတွေကိုပေးတာပါ5000ကိုအရင်ဆုံးနိုင်ပေးပါမယ်4000မကြိုက်လို့တခြားပြပေးပါလားမောင်လေးရေတစ်ချက်ပြပေးမယ်နော်အဲယောက်ျားလေးဝိစိတ်လက်စွပ်လေးတွေကအမစီမှာတော့4000ပုံစံလေးတွေပဲများတယ်ဒါလေးဆိုလို့ရှိရင်38သိန်းနဲ့တတ်တာ
လေက38သိန်းနဲ့တက်တာပြီးကျန်သားကြတော့စိတ်မဟုတ်ဘူးဗျာများလေးဖြစ်သွားတယ်တမိဒါ4000လေးတွေ तू က4000ပုံစံမကြိုက်ဘူးဆိုရင်4000ပုံစံ4000လေးတွေပဲများတာ4000လေးတွေပဲများတာကဲဒါဆိုရင်တော့ तू က4000ရေလို့တော့မဟုတ်ဘူးဒီဟာလေးဆိုလို့ရှိရင်တော့ तू က54သိန်းဒါဆိုရင်တော့54သိန်းဒီတိုင်းလေးကတော့54သိန်းဖြစ်သွားတယ်4000လေးတွေပဲမမစီမှာများတာမမ4000လေးတွေကြီးပဲယောက်ျားလေးအတွက်ကခတ်ထားတာ4000လေးတကြီးပဲကဲငကားလေးဆိုရင်ငကားလေးကတော့သူက52ငကားလေးကတော့52ငကားလေးကတော့52ငပါအဲ့ဒီအတိုင်းလေးဖြစ်သွားပါတယ်4000လေးဆိုတော့မမစီမှာ4000လေးတကြီးပဲဖြစ်နေတာ4000လေးတကြီးပဲဖြစ်နေတာဒါကကြတော့ဒါက46သိန်းနဲ့800အဲ့လိုဖြစ်နေတာမောင်လေးကြိုက်တဲ့ပုံလေးရှိရမစီကိုချက်ပေါက်ကိုလာပို့ပေးမထုတ်ပေးမယ်နော်အော်ရာလေးအဲ့လိုထုတ်ပေးပါမယ်မလေးရှိရင်ဝင်ရပြီလားရပါပြီလားနော်ရပြီနော်ခွေကတ်ငေါင်းလိုက်တာသူ3သိန်းတန်ကတ်တောင်ရနော်3သိန်းတန်ကတ်တောင်မှပဲသူပောက်သွားတယ်တကယ်ကန်ကောင်းလိုက်တာရှင်ကဲအဲ့တော့9000နဲ့ gig cap လေးပေးပါအောင်ကျမစီကို9000နဲ့ gig cap လေး gig cap လေးอ่าตองเลยปูผมว่า10รอบสุดนี่นัมเบอร์1เนี่ยต้องมีอยู่แล้วอ่ะไอ้ตาดีกว่าทีวีปีนไอ้มา10รอบสุดเนี่ยตัวนี้นัมเบอร์4แท้อยู่ขนาดเล็กป่ะขนาดเล็กป่ะบะเพ็ดเนี่ยรอไลฟ์ลงเนาะขนาดเล็กป่ะพี่มาเสร็จပြောจ๋าป่ะเนาะเนาะมาเบ้ไถ่ไม่ตัวตุ๊ลุดันลั่นเนี่ยไหนๆไหนมาไหนมาเนาะไหนมาไหนมากูใส่ไหนไปล่ะ5000 gig cap ဦးဆိုင်နိုင်ပြီဒါငွေသားနဲ့တော့ပြန်မလဲပေးဘူးเนาะတခါလေးပြောထားတယ်ငွေသားနဲ့ပြန်မလဲပေးပါဦးရှင်5000 gig cap လေးပေးပါဦး5000 gig cap လေးပါနိုင်ပါပြီဟာကိုက်ထွက်လိုက်ဖြူစင်ဆိုတဲ့အကောင့်လေးနဲ့တမိအဲ့ဒါကအဲ့ဒီလေ5000နဲ့ဟိုကခေကပ်ပြရသွားတဲ့သူကပြီးရင်တမီးတို့အဲ့ဒါလေးတွေ screen shot ယူထားတယ်မလားယူထားတဲ့ဟာလေးတွေနဲ့ပါအပြန်တင်ရမယ်เนาะเนาะเนาะအဲ့တော့ကဲဖြူစင်အကောင့်လေးဖြူစင်အကောင့်လေးပါရှင်ဖြူစင်အကောင့်လေးပါဒါလေးက5000နဲ့ခေကပ်လေးကိုဒါမဲပေါက်သွားတာပါเนาะရော့ကဲဒါဖြူစင်ပြီးရင်ဒါကတသိန်းဒါကတသိန်းမှာတသိန်းမှာနိုင်မင်းနိုင်မင်းဘသူကန်ထူးမလဲနိုင်မင်းနိုင်မင်းခင်တန်းထွေကဲခင်တန်းထွေအကောင့်လေးပါရှင်ဒါလေးကခင်တန်းထွေအကောင့်လေးပါရှင်ခင်တန်းထွေအကောင့်လေးပါเนาะအဲ့တော့ဒီမှာပါသူကကြတော့တသိန်းနဲ့ gift voucher လေးကိုရသွားပါတယ်ရှင်ခင်တန်းထွေးအကောင့်လေးရပါနော်အဲ့တော့ဒီဟာလေးလည်းတေချာ screen shot လေးနဲ့တမီးတို့အကောင့်လေးနဲ့တွဲပြီးတော့မှ edit လေးလုပ်ပြီးနော်မဟုတ်ရင်ရောမှာဆိုလို့နော်ရောမှာဆိုလို့ပါအဲ့တော့ပြီးတော့ဝင်းရံပေးထားတဲ့ကစ်ပေးလေးတွေမုတ်ဖိုးလေးတွေကတော့ထုံးစံအတိုင်းအဲဒါ admin လေးတွေသူတို့တွေဗီတာမင်အဖွဲ့ရဆက်လက်ပြီးတော့မှအားဖြည့်ပြီးတော့သူတို့ရေးပြီးတော့ဘာမီဒွန်အေးနော်အဲ့ဗာမီတုံဖွဲ့ရနေပြီးတော့ဆက်လက်အားဖြည့်ပြီးတော့သူတို့ရွှေပေးပြီးတင်ပေးပါလိမ့်မယ်ရှင်တင်ပေးပါလိမ့်မယ်ရှင်အဲ့သူတို့ပေးတဲ့လူပြီးတော့အောက်မှာဝင်းရတဲ့လူဟိုကဖွဲ့သူဟောက်ကဝင်းရဖွဲ့သူဘယ်နှဟိုနော်အဲ့တော့လိုင်းလေးရလဲလေမကောင်းအဲလိုင်းလေးရလဲမကောင်းတဲ့အတွက်ကြောင့်မလို့မြတ်သူကဒီနေ့အတွက်တော့ဒီနေ့အတွက်တော့ဟိုကဖြစ်လိုက်ပါရမယ်နော်ပေးလိုက်ပါရမယ်เนาะပေးလိုက်ပါရမယ်ရှင်ကျေးဇူးလည်းအများကြီးတင်ပါတယ်ရှင်ကျေးဇူးလည်းအများကြီးတင်ပါတယ် gift gift တွေကြိုပြောထားပါတယ်အချင်းချင်းပြောထားပါတယ် gift gift တွေပတ်စံနဲ့လုံးဝဥစ္စာမဖြစ်ပေးပါเนาะဟမ်ဟိုရန်ကုန်မှာရှိရသူပေးလိုက်လို့ရတယ်ကိုမိတ်ဆွေတဲ့တငယ်ချင်းတွေကိုလည်းပြန်ပြီးလက်ဆောင်ပြန်ပေးလို့ရတယ်လို့ expire တလတော်ရတယ်လို့သိလားเนาะအဲ့ဒီမှာ expire တလတော်ရတယ်လို့
ဘာဆိုအဲ့ဒါလေးတွေကတော့ငွေသားနဲ့ပြန်မလဲပေးလို့တမင်တကာကိုဂစ်ပေါင်ချာလုပ်ပေးတာဖြစ်တဲ့အတွက်ကြောင့်ဂစ်ပေါင်ချာကတော့ငွေသားလေးနဲ့မလဲပေးလို့ပါလို့ပြီးတော့ဈေးကလည်းဆွဲကျူးမှလည်းလျှော့ပေးထားသေးတယ်3000တောင်လျှော့ပေးထားတယ်အဲ့ဒါကြောင့်မလို့ကိုယ်တိုင်းမင်း3000ဒီကက်လေးမှပါသွားတယ်ဆိုလို့ရှိရင်မြတ်တို့ဒီမှာစတစ်ကာရှိတယ်အဲ့စတစ်ကာတွေနဲ့ကက်ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ်တိုင်းမင်း3000ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေပဲ3ခိုင်း3ခိုင်းရပါတယ်အဲ့ဒါလေးကလေ3ခိုင်းလို့ရပါတယ်ရှင် expire လေးကတော့တလရှိမယ်နော်တလအတွင်းမှာ3လို့ရပါတယ်လို့နော်တမိသေးစာလေးပြပြလိုက်ပါအောင်နော်အဲ့တော့ကျေးဇူးများကြီးတင်ပါတယ်ကြည်ပေးနေကြတဲ့သူတွေဝင်းရံပေးနေကြသူတွေအစာအဆုံးဝင်းရံပေးနေကြတဲ့သူတွေအကုန်လုံးလည်းကျေးဇူးများကြီးတင်ပါတယ်ကလေးတွေကမနေ့ပြန်လောက်ကြလို့ရှင်ရင်သူတို့ KP မုတ်ဖိုးလေးတွေရဲ့စီးရင်လေးတွေကိုတင်ပေးပါလိမ့်မယ်ရှင်တင်ပေးပြီးတာနဲ့တင်ပေးပြတာနဲ့ထက်မြက်သူ page တစ်ခုထဲမှာပဲထုတ်ပေးပါထက်မြက်သူ page တစ်ခုထဲမှာပဲထုတ်ပေးပါအရင်တော့ကကြတော့မသူတော့ဘယ်လိုဖြစ်လဲဆိုတော့ဟိုတချို့ကကြတော့ Viber မှာလာထုတ်တယ်တချို့က Viber မှာလာထုတ်တယ်တချို့ကထက်မြက်သူမှာထုတ်တယ်တချို့ကကြတော့မြင်းသူသူမှာထုတ်တယ်အဲ့တော့အဲ့ဒီမှာနေရာတွေကသိရမလား꽌နေတဲ့အခါကျဘာဖြစ်လာလဲဆိုတော့ဟိုအားလုံးတော့မဟုတ်ပေမဲ့တချို့ကထက်မြက်သူ page မှာလည်းယူသွားတယ်မြင်းသူသူ page ဘက်ကနေလည်းယူသွားတယ်ပြီးရင်နောက်တစ်ခုက Viber နေလည်းလာယူသွားတယ်အဲ့လိုမျိုးလေးဖြစ်တဲ့အတွက်ကြောင့်မလို့မြင်းသူတို့ကတဏီယာရဲလေးကနေပဲပေးလိုက်တာ။ဘာလို့ဆိုတော့သူတို့ကငွေဖြည့်ပေးနေတာ admin က3-4ယောက်ဖြည့်ပေးနေတာ။ဖြည့်ပေးတဲ့ခါကျတော့ထက်မြက်သူဘက်ကနေလဲလာတောင်းနေဆိုတော့ပေးလိုက်ကော။မြက်သူသူဘက်ကနေတောင်းနေဆိုတော့လည်းပေးလိုက်ကော။ပြီးတဲ့ခါကျတော့မှအမသူတို့ထုတ်ပေးထားတဲ့ငွေနဲ့သူတို့မကြိုက်ဘူးတွေဖြစ်ကုန်ရော။အဲ့လိုအခက်အခဲလေးရှိတဲ့အတွက်ကြောင့်မလို့ထက်မြက်သူဆိုတဲ့ page လေးတစ်ခုကနေပဲထုတ်ပေးပါလို့ဒါ request လုပ်တာပါနော်။ Viber ကနေလည်းမထုတ်ပါနဲ့။အဲမြက်သူသူဘက်ကနေလည်းမထုတ်ပါနဲ့။မြက်သူရဲ့ရင်းနှာဆိုင် page လေးရှိရယ်လေ။အခုဒီထက်မြက်သူ page လေးကနေပဲထုတ်ပေးပါလို့ဒါလေးကမြက်သူကအကူအညီလေးပြန်တောင်းတာပေါ့နော်ကိုလူတွေကိုလေ။အဲ့ဒီကြတော့တနေရာလေးမှာပဲကြာသူတို့လည်းစီးရင်လေးလောက်ရတာလွယ်လို့ပါနော်။အဲ့ဒါကြောင့်မလို့ပါရှင်။အဲ့တော့ KP လေးရဲ့ဟမ်อ๋อเออพี่รอเลย KP นัมเบอร์เลี้ยดิอ่ะหมกปูยะได้ยะได้เนี่ยฉิดตัวดากูติดิเนาะเออโหว่าเลยโหว่า KP เลี้ยดิปุบไปท่าบาเนาะอะไรเลี้ยดิอ่ะแม้ปอกได้ตัวเลี้ยดิโหเลยยังว่าสวยมั้ยตัวน่ะนามเนี่ยไปตินไล่แต่คาจ้ะเหรอนามตู่ได้ตัวเนี่ยลาถုတ်ตัวอ่ะเออไอ้โหลนามต้วยตัวเนี่ยลาถုတ်ตัวแล้วกูมาตะမျိုးบลูสินซ่าเลยสรอกอะก๊อกเนี่ยบาต้วยพี่รอเปลี่ยนพี่รอมาเปลี่ยนพี่รอมาตัวโหก็เปลี่ยนพี่รอโหเตชะสนิทติชะเลยลุบไปอ่ะเนาะไอ้โหลไม่ยูเนาะแม้ตัวอ๋อโหมะมาติดิมะมาများသောအားဖြင့်တော့မယူကြပါဘူးသိရတယ်ဒါပေမဲ့လည်းအဲ့လိုလေးတွေဖြစ်ဘူးတဲ့ခါကျတော့ကိုကလည်းဟိုသတိပို့ထားလိုက်တာပေါ့မမရဲ့ကလေးတွေကျတော့သူတို့ကတယောက်ကိုဘလောက်ဘလောက်နဲ့ဘယ်နှယောက်ဆိုလို့ရှင်သူတို့ငွေတစ်ခါထည့်ပေးလိုက်တော့တစ်ခါကျငွေတွေကမလောက်တော့ဘူးပေးရမယ့်လူတွေကကြံနေရောအဲအဲ့မှာအပြေရှာကြည့်လိုက်တဲ့ခါကျတော့အဲ့လိုလေးတွေဖြစ်တဲ့အတွက်ကြောင့်မင်းတို့ကလည်းဟိုဒါခဏခဏတိုင်းပေးတာလေနော်ခဏခဏတိုင်းပေးတာဖြစ်တဲ့အတွက်ကြောင့်မလို့မြို့တော်ကလေဒီလိုစနစ်တကျလေးစီကန်တကျလေးနဲ့လုတ်ပေးလိုက်တာပါအဲ့ဒါကြောင့်မလို့ပါမနေ့ပြန်ကြလို့ရှင်တို့ edit လေးလုတ်ပေးတာနဲ့မနေ့ပြန်ကြတို့တင်ပေးပါလိမ့်မယ်တင်ပေးပြီးတာနဲ့တမီးတို့ဘနေ့ရက်အတွင်းလဲ2ရက်အတွင်းလား3ရက်လား3ရက်အတွင်းမှာလာထုတ်ပေးလို့ရပါတယ်နော်ကျေးဇူးလေးများကြီးတင်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်အဲ့တော့တတပါရှင်